အလုံးမင်းမင်္ဂလာပါကျွန်တော်ဒီကနေ့မှာဖပြပေးမိစောက်ကတော့စိုက်ဆရာအင်းစိန်အောင်စိုးရေးသားထားသောထောင်တွင်တန်ဆူးကျိုးဝင်းမှလူစုများဆိုတဲ့စာအုပ်ထဲမှာမြင်းကြံထောင်ဆိုတဲ့အခန်းကိုဆက်လက်ဖပြပေးမှာဖြစ်ပါတယ်မြင်းကြံထောင်2009ခုနှစ်9လပိုင်း25ရက်နေ့နေ့လယ်12နာရီခန့်မှာကျွန်တော်တို့မန္တလေးထောင်မှာထောင်ပြောင်းလာသောအကျဉ်းသား300ဟာမြင်းကြံထောင်ရှိဧရိယာအတွင်းမှာကားများရက်ကမိမိတို့ဆင်းရမိအလှကိုဆောင်ရင်းယခုအချိန်မှစပြီးကိုနေထိုင်ရမယ့်ထောင်ကိုစူးစမ်းလေ့လာလိုက်တဲ့အခါမြင်းချံထောင်ဘူးဘွားကစလို့မျှော်စင်တွေကိုကြည့်ရင်းစိတ်ဆင်းရဲသွားရပါတယ်။အင်းစိန်ထောင်မန္တလေးထောင်တွေမှာထောင်ဘူးတကားကစလို့မျှော်စင်တွေကိုကြည့်လိုက်ရင်တက်တက်ရဲ့ရဲ့တောက်တောက်ပြောင်ပြောင်တွေမြင်တွေ့ရသလိုထောင်တွင်းမှာလည်းအပြည့်မှမြင်တွေ့ရတဲ့အချိန်တောက်ပြောင်တက်ရဲ့တန်ရှင်းပါတယ်။ထောင်အောင်စာဦးတိဆောက်ပုံအဖွဲ့စည်းကိုပြောတာပါ။မြင်းချံထောင်ဘူးဘွားတကားကစလို့မျှော်စင်တွေကိုကြည့်လိုက်ရင်စုပ်ပြတ်နေတဲ့အရိုးစုပုံပေါ်ပေါက်နေပါတယ်။ကျွန်တော်ရဲ့ထောင်တွေ့ကြုံရခံမှန်းလိုက်ပါတယ်ဒေါက်တာစင်းရဲမွေးတည်တဲ့ထောင်ဖြစ်လိမ့်မယ်လို့တွားဝါပြီလို့စိတ်ထဲမှာကြိတ်ပြီးညှိတွားမိပါတယ်ကျွန်တော်တို့အရှိကားကသူတွေကထောင်မူတကားတွင်တတုပ်ပြီးတတုပ်ဝင်ရောက်သွားလို့ကျွန်တော်တို့ကားအလှည့်ရောက်တဲ့အခါမြင်းကြံထောင်မှထောင်မူတယောက်ကမင်းတို့အိတ်ရလိပ်တွေအရင်ဆုံးတွန်းချည်လို့ပြောလို့ကျွန်တော်တို့အိတ်ရလိပ်တွေကိုအရင်တွန်းချကြပါတယ်ကားပေါ်ကအိတ်ရလိပ်တွေအကုန်လုံးတွန်းချလိုက်တဲ့အတွက်မြေကြီးပေါ်စုပုံပြီးပေးကြံကုန်ပါတယ်ထောင်မူကမင်းတို့ကားပေါ်ကတယောက်ချင်းစင်းရမယ်လို့ပြောတဲ့အတွက်ကားပေါ်ကတယောက်ပြီးတယောက်ခုံချရင်အိယာလေးတစ်ခုစီတည်သွားရပါတယ်ကျွန်တော်အလှည့်မှာတော့ကျွန်တော်အိယာလေးကိုရအောင်ယူလိုက်ပါတယ်ဘူရဂနာအတွင်းမှာလူ9ယောက်တရဲစီထိုင်ခိုင်းရင်လူစစ်ပါတယ်လူစစ်ပြီးထောင်အတွင်းကိုဝင်ရပါတယ်နေ့လေကင်းကြီးနေဘူးထဲမှာထမင်းမစားရသလိုရေလည်းမတောက်ရသေးပါဘူးမြင်းကြံထောင်မင်းကြီးအတွင်းထဲမှာနေဘူးဘူးကြီးကျွန်တော်တို့တွေကိုရှာဖွေရေးလုပ်ပြီးဒီတိုင်းအုပ်စုလိုက်ထိုင်နေကြရပါတယ်မန္တလေးထောင်ကထမင်းတုပ်တွေပေးလိုက်ပြီမဲ့ဘယ်အချိန်ဘယ်နေရာမှာသွားစားရမှာလဲရေတောက်ဖို့လည်းစီစဉ်မပေးပါဘူးနေ့လယ်12နာရီမှာမြင်းကြံထောင်ရှိရောက်နေပြီးနေ့လယ်တနာရီမှာတော့မြင်းကြံထောင်အတွင်းကမင်းကြီးကိုရောက်ပါပြီကျွန်တော်တို့ထောင်ပြောင်းလာတဲ့အကျဉ်းသား300ကိုခြေချင်းဖြုတ်ပေးနေပါတယ်ညနေ4နာရီ30မိနစ်မှာတော့ကျွန်တော်တို့အကုန်လုံးခြေချင်းဖြုတ်ပြီးပါပြီအမျိုးသားအိတ်ဆောင်တွေထဲကိုအကုန်လုံးခေါ်သွားပြီးနှစ်ယောက်စီတန်းစီထားပါတယ်တန်းကိုလူ150ပါသူတို့ချင်းချင်းစကားတွေပြောပြီးအမှတ်1အိတ်ဆောင်ထောင်မှုကိုတန်းစီထားတဲ့နှစ်တန်းတွေကကြိုက်တဲ့တန်းကိုယူခိုင်းနေတာကြားနေရပါတယ်ဒုက္ခရောက်လာတဲ့အကျဉ်းသားထောင်ပြောင်းတွေကိုနွားတော်ဖြစ်ကြည့်သလိုကြည့်ပြီးတစ်ဆောင်ထောင်မှုကညာဘက်တစ်တန်းကိုကန်စမ်းမင်း၌သလိုပြောရင်အဆောင်ခေါ်သွားပါတယ်ဒီလိုဖြစ်ပြမျိုးတွေကြောင့်ကျွန်တော်ထောင်ဝင်တန်းတွေကိုယုံတာပါအကြောင်းမျိုးမျိုးကြောင့်ထောင်ကြလာတဲ့သူတွေကိုကူညီစောင့်ရှောက်ဖို့ဆိုတာစိတ်ကူးထဲမှာတော့မရှိပဲဘယ်သူရုပ်ပောက်တယ်လဲဘယ်လောက်ရနိုင်တယ်လဲဆိုတဲ့အတွေ့အကြုံတွေကအမြဲလွှမ်းမိုးနေတဲ့သူတို့စီရိုက်ကိုဘေးကလူတွေမြင်တွေ့နေရပေမဲ့သူတို့ကတော့ယူနီဖောင်းဝတ်ပြီးလူကောင်းသူလိုသူတော်ကောင်းလူလိုလုပ်နေကြတာကိုဘယ်သူမှဘာမှမပြောလို့မရမမြင်ရတဲ့အုပ်ရိုးတွေမှာဖြစ်ချင်တိုင်းဖြစ်နေတာကြားပါပြီကျွန်တော်တို့ကြံခဲ့တဲ့အတန်းကထက်မှန်အခွဲခံရပါတယ်ကျွန်တော်တို့ကအခန်းကိုမှအိယာလေးတွေချပစ္စည်းတွေချနေချိန်မှာပုံစံကမ်းမှာအားလုံးလူဆောင်ရမယ်လို့အမိန်ကဝင်လာပါတယ်ဒါနဲ့အခန်းကိုအခန်းလူကြီးကမင်းတို့ပစ္စည်းတွေထားခဲ့လူတွေသာသွားကြလို့ပြောချိန်မှာဘာကောင်မှမသိရတဲ့မျက်လုံးတစ်ဖက်ကန်းနေတဲ့ကောင်ကရှာဖွေရေးလှုပ်ထားမယ်လို့ပြောတဲ့အခါကျွန်တော်တို့နဲ့အတူပါလာတဲ့မန္တလေးသားကြောင်ပါဆိုသူကငါတို့မရှိတော့ရှာဖွေးမလုပ်နဲ့ငါတို့ပစ္စည်းပြောင်းရင်ဘယ်သူတာဝန်ယူမှာလဲဒီလိုမင်းမြတ်ချင်မှာမျက်စိတစ်ဖက်မရှိတဲ့သူကကြောင်ပါကိုမင်းကဘာကောင်မို့လို့လဲလူပါဝါတာလဲလို့မေးမြန်ပြီးရှေ့ကိုတိုးလာချိန်မှာကျွန်တော်ကကြားဝင်ပြီးပြဿနာမဖြစ်ပါနဲ့ကွာလို့ပြောဆိုလိုက်ပါတယ်အဲ့ဒီအချိန်မှာတစ်ဖက်လူကထိုးကျိတ်ရိုက်နှက်မယ်ဆိုရင်တေချာပေါက်ကျွန်တော်ပြန်လုံးမှာပါဘေးကလူတွေကလည်းဝိုင်းပြောတဲ့အတွက်ဒီလောင်းနဲ့ပဲပြီးသွားတာပါနောက်ပိုင်းမှသိရတာကကြောင်မားကမြင်းကြံထောင်မှာကျိုးသမားဘွားကနေလွတ်သွားတဲ့သူဆိုရရဲ့မျိုးလုံးတစ်ဖက်ကန်းနေတဲ့မောင်တောင်းဆိုတဲ့လူကမရိမှုလူတက်မှုနဲ့ထောင်ကြပြီးဘာကောင်းမှမဟုတ်သပင်ညှက်စားနေတဲ့သူဆိုရရဲ့အရင်တည်းကကြောင်မားနဲ့မောင်တောင်းမတည့်ဘူးဆိုရရဲ့အားလုံးနောက်တော့သိရပါတယ်အဲ့ဒီပြဿနာကဒီလောင်းနဲ့ပြီးသွားလို့ကျွန်တော်တို့ကံကောင်းတယ်လို့ဆိုတာနောက်ကြမှသိရပါတယ်ဒီလိုသကလုံးများကိုပစ္စည်းကိုတည်သွားဆိုတဲ့အမိန်နဲ့အိယာလေးတွေခွက်တွေတူလီမုံစတွေကိုတယ်ပြီးပုံစံကန်းလို့ခေါ်တဲ့အခန်း6ကိုတားရောက်နေထိုင်ရပြန်ပါတယ်။တန်းစီကျုပ်လို့ဆိုတဲ့သူကသူတို့ထောင်ပြောင်းလူသစ်90ကိုရွေးချယ်လို့သူတို့ကြိုက်တဲ့သူကိုသူတို့ကြိုက်တဲ့အခန်းပို့နေတာကိုကျွန်တော်တို့ကထိုင်ကြည့်နေကြရပါတယ်။ကျွန်တော်လည်းရောက်ပါပြီ။ကျွန်တော်မတည့်ရပြီးအိယာလေးယူချိန်မှာတန်းစီကျုပ်ဆိုသူကကျွန်တော်ကိုလက်ညှိုးထုတ်ပြီးခမည်းကကြော်ကြီးဆိုတာလားလို့မေးပါတယ်။ကျွန်တော်ကငါကြော်ကြီးမဟုတ်ဘူး။ငါနမီဘလူပါဆိုပြီးပြန်ဖြေလိုက်ပါတယ်။တန်းစီကျုပ်ကခမည်းဒီအခန်းမှာနေခဲ့လို့ပြောတဲ့အတွက်ကျွန်တော်ပြန်ထိုင်နေရပြန်ပါတယ်။တန်းစီရုံမီးတဲ့ကြော်ကြီးဆိုတာကကျွန်တော်တို့အင်းစိန်သားဖြစ်ပြီးပသိမ်ထောင်မီးရှို့တဲ့ပြဿနာနဲ့ရန်ကုန်အင်းစိန်ထောင်ကိုပို့ထိုမှာတဆင့်မန္တလေးထောင်တိုက်ထဲမှာလာအတန်ကြာနေပြီးတိုက်ပွင့်ပြီးနှစ်ကြီးဆောင်ကိုရောက်အခုက
Jangan ni aduh tang piang nara palabi. Amat je, ini sampai ku padua tu ku mera ba. Baca mera, baca bone mera surara mati ya babu. Jangan kali tang ada sini carabi, tang ni masa tahun ni laut cawi sura. Berang mayau yau berdu webi be, tapi lama kium sairo babu. Kau lama soin le, lalu ang lalu we senar thabar. Aku lesi pengang soin atau jamu si ni babi. Agang su belu pi bolam le sura gua, macam mana ini babu. Di lune Pengsan kah mah dua belas hari mana lagi kalau yang di sini wine pun segera beli. Ni leh dah temui gol lunge wine juga. Surah belu adu wine pun sahaja macam ini mah. Tapi jauh surah juga tu si mah temui sabu aten lakau ni barai. Macam apa buat beli mah aten kau dah dua tuaja sahaja lagi barai. Si dia ni tunggal babi. Jadi dah tak kuat barai sahaja aku mami ni barai. Tahu ini apa itu nama si labu lo susah ya mah. Temui sabu abi tang belas hari pergi ke ayah ni ya cah ni do. Anak pun bahaya betul mah. Jenaruh mana lagi aku siapa lau suai me lodo. Acha tu lagi bapa mah pujui me. Jenaruh cara di ni awam aku ne kau ingat mah ayang aku tanzi jauh surat juga kau yu pujui barai. Jenaruh ya barai. Di luar ni betul ayam lu pujui. Jenaruh ni di ni awam aku ini jauh kau ingat mah dan ni ini jauh teman pujui surat juga kau ingat tanzi jauh surat juga pina mah ayah le cara le barai. Jenaruh mana lagi tengah tengah pujui lari dulu alam ni bahasa. Tiago kopi itu ngaji tiago nezom padlo mau dua, acho allah sajari luar ini ni ma pajar edwa. Wine pelu kopi tau mau sayen, alawa talawa piosu nejeng pih. Bayar ema lungen wine ya si tiago layau jen nejeng ma. Tanzi juga dah samu gue, kemiaru Shanggong ga belu piobar. Mejan thaulu ni amu ma, Shanggong dah ya si tiago tu layo ceno. Wanda ayah nau sayen, mejan laybar. Siaga Shanggong pemu ne ma ni dalelu mejo tuga. Jono tunggu dia lu pujau barai. Jono apa, bapa pipi siaya, tunggu dia sura le Shanggong tanya ni apa bapa. Jono dua Shanggong ni mana, wei guan ni do, di luar ni ama siaya gua tu yara, wanita barai lu pujian le pujau subi. Siaya, kau tu cakup ni apa, bapa masih di lalu milai barai. Tuga, jono kau tu cakup ni apa, Shanggong masih dah barai lu pujau barai. Jono lu gua mesti buat lu milai barai. Jono milai ada apa, hari kau ni apa, jono lu pujai amune, nami cibi pujai kurang. Insan ini sekarang cuma layak jisu dua bi tu ya PR ini nanti jaga raba, dah jauh tidak lalu melayu raba. Tamu kita mesti bawa ulu pion jauh bi pion dua barai. Yang kau na ini eching tanjang kalu, jangan lalu sekawan sebi tenegong peman thare esen ini, ini bawa dua lah. Mana kau na ini PR sekujeng cama no barai. PR kalau bi tansi thani ya barai. Cau na ini mah tanjung jah acat tu tamu soduga tampon lusi bi, jangan lalu selai tan thani ya barai. Nenek cawan ayah kau lama, akhirnya ke agenda ekonomi Islam ni out ya, anak perempuan bayar lama, pergi ni pun dua jam barai. Jangan oleh bapa mesti lu layu dua bi, pergi ni apa sura sambo gu piantai lama barai. Tapi jauh sura juga, kemian pergi macam mana? Pergi ini tega jisim bija pergi gula, ni dia tu bi, lu ini layu atau pompi layu baru pujau barai. Jangan kata thaune masa tahun ni laut jabi, ni kemian si cian ini dua, mana lagi thaune mana ya, sompiap bija ba. Mana lagi dah, tu biru, tadu isyarat hobi ini mana lagi tau, amma tau, esok kan titeh ma, tau ni apa ni? Nau ni jawab dia, lupa ji, kemian tu ayam ini jangan tau ngan terus sura cara, kemian huyau ini belu lom lelu nau biau ni barai, jangan ga pian biau lagi barai, cah sura nemu ibu, tau ni malai cah pi dulu, lau ini malai jawab awe, mana tu dari nau tau jalu pian biau sura buat dua, sekarang jangan mian jangan tau ma, tu ni apa ni? Tahu pergi ni ada soye. Di dalam mana itu tangguh jauh doa ini, jangan asyik kue bimbo. Mana itu tangguh tangguh yang ini, ini si ganteng bukan lobi. Aku tangguh yang lain lasu ga dulu itu, tapi ini lakukan lara. Di tangguh yang mana dulu itu, mana cincin sambil pergi ni ame, so ino. Di tempat ini niro melu sompiap bida ba. Dah jauh, tapi juga pujai lagi barai. Ngah bawa malu naik muka lu, pujai. Pergi ni ngui guru ngah bimai, tapi me tu nyari bida lu ngah mau bimai muka lu pujai lagi do. Tuga bapa membeli awet tua dua barai. Jangan lu tang beli untuk yang mana? Tersang dia ngaji di korea deh mana? Amat deh, ini sangat dia ngaji garo. Belu lupa le, mesti bawa. Jangan lu dibaga lutia ngaji deh mana? Pergi mana ya lah? Jangan dia awet si barai. Minyak tangga jodoh mah bawa ni lu lalu. Nalu kau pian tang jalan le. Cawan orang me. Pergi mana ya? Bime pergi ego. Light dumpong piya barai. Jangan mana lu tangga ni minyak tangga beli suhi jauh si dua jauh. Shanggong ni insan mulaikah, amina nyamari si ko, wena wena cakup pungsa kainai barai. Tapi aduin thawin zal lamai lu nyamari ka pion piojau, wena wena cakup pion le pio barai. Thawin mah belau caca, nenek papa mah mabiyen, akhirnya putih tu pilih lamawa. Taja,
ခပားပါတော့ပြီးတော့ပြီးရမှာပဲနေမြတဲ့မှာဘယ်သူကပါလဲဘယ်လောက်ထိအစမ်းထက်တယ်လဲဆိုတာသွာလာစားတော့ရင်အကဲခတ်လေးလာရပါတယ်မြင်းကြံထောင်းမှာအမျိုးသားအိတ်ဆောင်နှစ်ခုသာရှိပါတယ်အဲ့ဒီအချိန်ကရှိတာပါအမှတ်တုံးအိတ်ဆောင်ဆိုတာလာပိုင်းသာထောင်ကြတဲ့ပြင်ဗုဒ္ဓမာအကျဉ်းသား340လောက်သာရှိပါတယ်ထောင်သေးဆိုတော့လူအင်အားမရှိပါဘူးယောက်ျားလေးမိန်းကလေးထောင်ကြအချုပ်စုစုပေါင်းလို့လူအင်အား1500လောက်သာအများဆုံးရှိတာပါကျွန်တော်တို့ရောက်ရှိချိန်မှာ2009-2009လပိုင်းမှာတော့မြင်းကြံထောင်မင်းကြီးစီကံထိန်ဘုတ်ကင်လို့သူကတိန်ဆိုးခစစ်သားကြီးဆိုသူဖြစ်ပြီးစစ်တပ်မှထောင်ကျလာတယ်လို့သိရပါတယ်အမတ်တေအိတ်ဆောင်ကိုအုပ်ချုပ်တဲ့အကျဉ်းသားတန်းစည်းချုပ်ကစာရေးဆရာနာမည်ထည့်ရေးမထားပါဘူးတဘောတာပျော်ပြောင်းပါတယ်ကျွန်တော်နေတဲ့အမတ်နဲ့အိတ်ဆောင်တန်းစည်းချုပ်လို့သူကမြင်းကြံသာဝင်းနိုင်ခမောင်နိုင်ဖြစ်ပြီးငွေတမျက်နှာကလွှဲရင်ဘယ်သူမျက်နှာမှမကြည့်ဘူးဆိုတဲ့သူမျိုးဆိုတာနောက်ပိုင်းမှသိရပါတယ်ရလို့ဒီမှာတော့ကျွန်တော်နဲ့အတူနေတိုင်းစားတောက်ကြပါတယ်ကျွန်တော်နဲ့အတူမန္တလေးထောင်ကထောင်ပြောင်းပါလာတဲ့တပြားအောင်လင်းဆိုတာရှိပါတယ်ကျွန်တော်အကြောင်းကိုဝင်းနိုင်ကအောင်လင်းစီမှာစုံစမ်းနေထင်ပါတယ်အောင်လင်းကဝင်းနိုင်နဲ့မန္တလေးထောင်မှာတော့ခင်မင်မှုအနေငယ်ရှိတယ်လို့ပြောကြံကြပါတယ်ဝင်းနိုင်ကမန္တလေးထောင်ကနေစစ်ပေါ်တာလိုက်ပြီးထွက်ပြီးကအခုရဲဘက်ပြေးနေပြန်ဖမ်းခံရပြီးမြင်းကြံထောင်မှာပိုလုံနေတာပါနောက်ပြောင်းလာတဲ့သူတွေထဲမှာကျွန်တော်ကမမတင်းတင်းပြောဆိုလောက်ကင်ပြီးအခြားသူတွေပေါ်မှာလွှမ်းမိုးမှုရှိမှန်းသိလို့ကျွန်တော်ကိုသူအနာခေါ်ပြီးချုပ်ထားတာပါအဝေးမှာထားရင်အန်ရရှိလို့အနီးကပ်ခေါ်ထိန်းထားတာပါဒီအကြောင်းကိုမကြခင်မှာပဲသိရပါတယ်တကယ်ကိုလည်းသူ့အတွေ့မမှားပါဘူးတယောက်နဲ့တယောက်ရင်းနှီးပတ်သက်မှုမရှိရင်အချိန်မီ၍လူတက်မှုထိဖြစ်သွားနိုင်ပါတယ်2009မှာ2010အထိမြင်းကြံထောင်ကိုအုပ်ချုပ်သွားတဲ့ထောင်မူးထောင်ပိုင်ကတော့အတော်လေးစိတ်တဘောတာပျော့ပြောင်းပါတယ်ထောင်ပိုင်တန်းစီမှာသူပြောလို့တက်ကအသွင်ပြောင်းပြီးထောင်ပိုင်ဦးမျိုးမြင့်တင်ကမြင်းကြံထောင်မှာလာရောက်တာဝန်ထမ်းဆောင်သူဖြစ်ကြောင်းသိရပါတယ်အောက်ခြေကဝန်ထမ်းထောင်မှုတွေကအကျဉ်းသားတွေကိုရိုက်ရင်တော့မကြိုက်ပါဘူးဒါပေမဲ့သဘောကောင်းမှန်ပျော်ပြောင်းမှန်သိတော့သူ့ကိုယ်ရမှာအရာရှိဝန်ထမ်းအကျဉ်းသားအုပ်ချုပ်ရေးပိုင်းတွေကအခြားအကျဉ်းသားတွေကိုတော်တော်လေးရိုက်နှက်မှုတွေရှိတာကိုအမြဲမြင်တွေ့ရပါတယ်အင်းစိန်ထောင်မန္တလေးထောင်တွေမှာတော့ပြုပြင်ပြောင်းလဲမှုတွေဒီလောက်လုပ်နေတာတော့မြင်းကြံထောင်ကတော့ကြောက်ခစ်မှာပဲရှိနေသေးတာလို့ပဲကျွန်တော်တို့အချင်းချင်းတိုးတိုးတိတ်တိတ်ပြောကြပါတယ်ကျွန်တော်တို့နေတဲ့နှစ်ဆောင်မှာအခန်း10ခန်းရှိပေမဲ့တကယ်တမ်းအသုံးပြုတာက6ခန်းတည်းပါအောက်ထပ်1ခန်းကိုထောင်ကြာရုံးဖြစ်သတ်မှတ်ပြီးအမှတ်3ခန်းကိုအမှတ်4ခန်းကိုအကျဉ်းသားတွေနေကြပါတယ်အမှတ်5ခန်းကိုလွှတ်ထားပြီးအပေါ်ထပ်အခန်း6ကိုတော့ပုံစံခန်းဖြစ်တက်မှတ်ထားပါတယ်အမှတ်ခွန်အခန်းကိုဆက်ချုပ်ခန်းဖြစ်တက်မှတ်ထားပြီးအချုပ်ဆက်4လုံး5လုံးခန်းရှိပါတယ်အမှတ်8ခန်းအမှတ်9ခန်းအမှတ်10အခန်းများကိုတော့အကျဉ်းသားများထားပါတယ်ကျွန်တော်တို့မန္တလေးထောင်ပြောင်းအဖွဲ့တွေကိုတလားခန့်ကြာတဲ့အထိတနေ့ကိုပဲကြီး2ကြိမ်3ကြိမ်ပုံမှန်မရှိပါညှိရတာကလွယ်ရင်အခြားလုပ်ငန်းတွေကိုမခိုင်းသေးပါဘူးဘာကြောင့်မခိုင်းသေးတာလဲဆိုတော့စုံစမ်းကြည့်လိုက်တော့အပေါ်လိုင်းချက်စောင့်နေတာဆိုတာသိရပါတယ်။အဲ့ဒီအချိန်ကထောင်ပြောင်းမှန်တဲ့မြအအနေဆုံးတလားခန့်စောင့်ပြီးထောင်ပိုင်လေးကိုဦးစီးအီယာရှိတို့ထောင်ကြရုံနဲ့အိတ်ဆောင်နဲ့တွဲကင်နဲ့ထောင်မှုထုံထုံဆိုတဲ့သူကပူပေါင်းတိုင်ပြီးယခုလိုစောင့်ဆိုင်နေတာပါ။မြင်းကျန်ထောင်ကိုထောင်ပြောင်းလာတဲ့သူတွေထဲမှာလားချိုးထောင်ကအကျဉ်းသား100လောက်ပါတဲ့အတွက်အချိန်ပေးပြီးတက်နိုင်သလောက်လိုင်းချက်ရဖို့အတွက်လုပ်ငန်းမချသေးတာပါ။စေတနာထားပြီးအလုပ်ကောင်းကောင်းမခိုင်းသေးတာတော့မဟုတ်ပါဘူး။တက်ကပြောင်းလာတဲ့ထောင်ပိုင်ကြီးဆိုတော့ထောင်ပြောင်းလူတွေကိုအနာပေးရင်ဘယ်အကျဉ်းသားကဘယ်လိုစိတ်နေသဘာဝရှိတယ်လဲဆိုတာစုံစမ်းလေးလာရင်စောင့်ကြည့်နေတာပါလို့တန်းစည်းချုပ်သူကသူ့ထောင်မှုနဲ့ထောင်ပိုင်လေးအုပ်စုကဒီလိုဇရာဆွဲထားပြီးထောင်ပိုင်ကြီးကိုသူအကြောင်းပြချက်ပေးထားကြောင်းပြောပြလို့အတွင်းရေးကိုသိရတာပါလာရှိုးကရှမ်းတရုတ်တွေတရုတ်တွေကမိုးရေဆေးဝါးအကြီးအကျယ်ရောင်းချပြီးထောင်ကျလာတဲ့အတွက်လိုင်းချက်ငွေ9သိန်းလောက်ကတော့ AACC ပေးကြပါတယ်ဘယ်ထောင်မှဆိုမိုးရေဆေးဝါးမှုလောင်းကစားမှုလောက်သာထောင်ပိုင်အာဏာပိုင်တွေကစိတ်ဝင်စားကြတာပါဂျန်တဲ့အကျဉ်းသားတွေကတော့သူတို့အာရုံနဲ့မရကြပါဘူးကျွန်တော်တို့အင်းစိန်ထောင်မှာဆိုရင်အချုပ်တူပဲဖြစ်ဖြစ်အကြအတူပဲဖြစ်ဖြစ်လူဝင်အား90လောက်ပုံစံငန်းတဲ့ကိုနေ့စဉ်ရောက်ရှိသလိုမန္တလေးထောင်မှာဆိုရင်လည်းအချုပ်တူပဲဖြစ်ဖြစ်အကြအတူပဲဖြစ်ဖြစ်ပုံစံခန်းတဲ့ကိုတနေ့ကို15ရောက်အယောက်30အထိရောက်ရှိကြပါတယ်မြင်းကြံထောင်ပုံစံခန်းမှာတော့တနေ့ကိုထောင်ကျ1ရောက်2ရောက်3ရောက်အလုံးစုံ5ရောက်လောက်အထိသာအများဆုံးရောက်လာတတ်ကြပါတယ်ကျွန်တော်တို့နေတဲ့အခန်း6ပုံစံခန်းကိုအုပ်ချုပ်တဲ့အကျဉ်းသားတန်းစီချုပ်ဝင်းနိုင်ခမောင်နိုင်ကပုံစံပြဖို့တပည့်တယောက်မွေးထားပါတယ်အကြမ်းတစ်ယောက်ပဲရှိရှိနှစ်ယောက်ပဲရှိရှိပုံစံပြဆိုသူကညနေတန်းပိတ်တန်ချောင်းခောက်ပြီး6နာရီသုံးဟုတ်6နာရီခွဲမိနစ်လောက်ကစပြီးရှေ့ကြည့်အေးသေးဆိုပြီး online ရိုက်လိုက်နဲ့လူမြင်လို့မသိတော့အောင်လက်နဲ့ဘားကိုရိုက်နားကိုရိုက်လိုက်နဲ့ဒုံးနဲ့ကြောကုတ်ကိုရိုက်နှက်လိုက်ဆဲဆူနေတာည9နာရီအိတ်ချိန်ပေးပြီးတာတော့တခါတလေမပြေးသေးပါဘူးဒီလိုအဖြစ်ပြက်သတင်းမျိုးတွေကြားဘူးတဲ့အတွက်ကျွန်တော်ဌာနဆိုင်ရာလူကြီးတွေနဲ့ဤရဲ့မြို့ကြီးကထောင်တွေမှာသာနေနေတာပါအခု2009ခုနှစ်အထိမြင်းကြံထောင်ပုံစံခန်းက
အကျဉ်းသားကြတဲ့တွေကိုတလိမ့်ဆန်တွေလိုဆိုင်နှံနှိမ့်ဆက်လိုကောင်းတော့ဝဲရှိသေးတာကိုမျက်မြင်ကိုယ်တွေ့မှုလို့သာယုံကြည်လိုက်ရတာတခြားထောင်တစ်ခုခုမှာဒီလိုပုံစံမျိုးလောက်ကင်နေတာကိုတစုံတစ်ယောက်သာပြောမယ်ဆိုရင်လုံးဝယုံကြည်လက်ခံမှာမဟုတ်ပါဘူးအင်းစိန်ထောင်တို့မန္တလေးထောင်တို့မှာဒီလိုအဖြစ်ပြက်တွေဟာဆက်သိမ်းသွားပြီမဲ့အထက်လူကြီးတွေနဲ့ဝေးတဲ့ထောင်တွေမှာရေဘက်တွေမှာဒီလိုမတရားမှုတွေအများကြီးကြန့်ရှိနေသေးကြောင်းမြကြီးနားထောင်ကလေးထောင်ကတားထောင်ခန့်ဒီထောင်ပူတာအိုထောင်မုံရွာထောင်စတဲ့ထောင်တွေကမြင်းကျန်ထောင်ကိုပြောင်းရွှေ့လာတဲ့အကျဉ်းသားမျိုးစုံကသူတို့ရဲ့ထောင်တွေမှာအခုချိန်ထိမတရားမှုတွေနှိမ်ပန်းနှိပ်စက်မှုငွေကြေးရှာဖွေဖန်တီးမှုမျိုးစုံကိုအကြောင်းတင်တိုင်းထုတ်ဖော်ပြောဆိုနေကြပါတယ်ကျွန်တော်အင်းစိန်မန္တလေးပုံစံကန်းတွေမှာနေဘူးပါတယ်ခေဟောင်းတွေကပါမြင်းကျန်ထောင်ပုံစံကန်းမှာလို့နေ့စဉ်လူလေးနှစ်ယောက်တစ်ပိုင်းကိုဘာကြောင့်တည်တည်မဲမဲရိုက်နေရလဲဆိုတာနောက်ပိုင်းမှသိရပါတယ်မြင်းကျန်ထောင်ကိုရောက်လာတဲ့မြင်းကျန်သားတော်တော်များများဟာမြင်းကျန်မြို့ပတ်ဝန်းကျင်တောရွာကလေးတွေကပါဒါကြောင့်တော်သူတောင်သားတွေရဲ့စိတ်နေသဘောထားအရထောင်ရင်းလုပ်ငန်းတွေကိုလုံနိုင်တယ်ပတ်စံအကုန်မခံနိုင်ဘူးပေါ့ဒီအကြောင်းကိုသိလို့ငွေမထွက်ထွက်အောင်အပြည့်မျိုးမျိုးရှာပြီးရိုက်တာပါဘယ်သူပဲဖြစ်ဖြစ်ဒီလိုမတရားနှိပ်စက်နေတဲ့အတွက်လုံးဝမပေးနိုင်တဲ့သူဟာလွဲရင်ကျန်တဲ့သူတွေကအနေနဲ့အများပေးကြတာကိုမျက်မြင်ကိုယ်တွေ့ကြုံခဲ့ရပါတယ်ကျွန်တော်တို့ထောင်ပြောင်းဖွဲ့တွေကိုလုပ်ငန်းတွေခွဲပါပြီထောင်ထဲမှာနေကြလို့ခြေကားရလက်ကားရနဲ့နေနေတဲ့သူတွေဘာရောမှမပေါက်လို့မပေးနိုင်တဲ့သူတွေကိုမြင်းကြံထောင်အလုပ်ရုံကိုလုပ်ငန်းချလိုက်ပါတယ်ဘာလုပ်ငန်းတွေလုပ်ရသလဲဆိုရင်ဂုံဒီအိတ်ကျိုးချစ်လုပ်ငန်းဖျောင်းရိုင်လုပ်ငန်းဆေးလိပ်တစိပ်ပတ်တဲ့လုပ်ငန်းတောင်ယာလုပ်ငန်းစတဲ့လုပ်ငန်းတွေကိုလုံအင်အား200လောက်လုပ်ငန်းချပြီးခိုင်းစေပါတယ်။ငွေမြမြပေးနိုင်တဲ့သူတွေနည်းနည်းပဲပေးနိုင်တဲ့သူတွေအိမ်ကားလာရင်ပေးပါမယ်လို့ပြောတဲ့သူတွေနဲ့သူတို့ကိုထောက်ခံမဲ့သူတွေထောင်နှစ်ကြီးကြပြီးမထူးဆက်ခင်းမဲ့သူတွေစတဲ့သူတွေကိုတော့လောလောဆယ်ဘာလုပ်ငန်းမှမချသေးပဲရောထွေးထားလိုက်ပါတယ်။ဒါတွေအားလုံးကိုအောက်ခြေအာဏာပိုင်အဖွဲ့ကစီစဉ်ဖန်တီးထားတာလို့သူတို့ရဲ့တပည့်ရင်းမြင်းကျန်ထောင်မှာဘရင်တို့လုတ်နေတဲ့အချင်းသားနှစ်ဆောင်တန်းစီကျုပ်ဆိုသူကသူတို့ဆရာတပည့်တွေတိုင်ပင်ပြီးအခုလိုဇရားဆွဲလိုက်ကြောင်းကိုကျွန်တော်ကိုကြွားဝါပြောဆိုတဲ့အတွက်သိရှိရပြီးယခုကဲ့သို့ပြန်လဲရေးသားနိုင်ခြင်းဖြစ်ပါတယ်။နောက်ကိုကိုနေ၈လပိုင်းကုန်ကန်ဒီမှာပါ။ကျွန်တော်မြင်းကျန်ထောင်ရောက်ခါကအိမ်ကိုဖုံးဆက်တော့တပတ်တွင်းထောင်ဝင်စာလာမယ်ဆိုတဲ့အမေလည်းတလားကြော်ရဲထီထောင်ဝင်စာမလာသေးတဲ့အတွက်ဝဲနိုင်တဲ့အိုးစားကွဲကြပါပြီ။ကျွန်တော်ကိုထောင်ဝင်စာမလာနိုင်ဘူးထင်လို့နေမှာပါ။ကျွန်တော်ကလည်းသူနဲ့အတူမစားခြင်းပါဘူး။သူတို့ဝိုင်းမှာနေ့စဉ်စီပြန်ဟင်းကောင်းကောင်းနဲ့စားရပေမဲ့မတရားရိုက်နှက်ရှာဖွေဖန်တီးတောင်းရထားတဲ့ဟင်းတွေငွေတွေဖြစ်တဲ့အတွက်အပူစားတွေကိုကျွန်တော်မစားခြင်းပါဘူးကျွန်တော်ကလူဆိုးဆိုပေမဲ့ထောင်ထဲမှာနေရာတစ်ခုကိုငွေပေးပြီးဖြစ်စေအာဏာပိုင်ကိုထောက်ပြပြီးဖြစ်စေဒီလိုနည်းနဲ့ယာတို့တစ်ခုပြီးတစ်ခုယူပြီးအဲ့ဒီယာတို့ကလောက်ပိုင်ခွင့်နဲ့အခြားအချင်းသားတွေကိုအတက်နိုင်ဆုံးအကူအညီများပေးပြီးကျွန်တော်အတွက်အခွင့်အရေးနည်းနည်းပြန်ယူလို့ရှာဖွေစားတောက်ပြီးဒီလိုဖြတ်တန်းခဲ့တဲ့သူပါဝင်နိုင်တော့ကသူတို့မျက်နှာရဖို့သူတို့ဆရာတွေငွေရဖို့အတွက်သူတို့ကိုယ်တိုင်လည်းစီးပွားရှာလို့ပုံစံကန်းကငွေရှာတဲ့နေရာကြီးတစ်ခုအဖြစ်လိုင်စင်ရစီးပွားရှာသလိုလောက်ကင်ဆောင်ရွက်နေတဲ့အတွက်ကျွန်တော်နဲ့သဘောထားမတိုက်ဆိုင်လို့မတွဲကျင်တာပါအခုကျွန်တော်ရေးရတဲ့အကြောင်းအရာတွေမှန်တယ်ဆိုတာမြင်းကျန်ထောင်ကလွတ်မြောက်သွားတဲ့မြင်းကျန်သားအားလုံးသိပါတယ်မလွတ်မြောက်သေးပဲအခုချိန်ထိမြင်းကျန်ထောင်ထဲမှာကြံရှိနေသေးတဲ့နှစ်ကြီးသမားတွေလည်းတက်တည်အဖြစ်ရှိနေကြပါသေးတယ်ကျွန်တော်တို့ရောက်တဲ့2009ခုနှစ်မှာအမတ်တီအိတ်ဆောင်ကိုဒုတိယကြီးကြပ်ရေးမှူးရခင်ခေခေထောင်မူဥဆိုးကြီးကအုပ်ချုပ်ပါတယ်ဥဆိုးကြီးကအမတ်တိအိတ်ဆောင်ကိုတာမကမြင်းကျန်ထောင်ရဲ့ရိခအားလုံးကိုကင်ရပါတယ်ဒါကြောင့်စီဝါကြီးလည်းအတော်ဖြစ်တယ်လို့ကြားသိရပါတယ်ညနေပိုင်းအိတ်ဆောင်တွေတန်းပိတ်ပြီးပြီဆိုရင်မြင်းကျန်ထောင်မင်းကြီးမှရှိတဲ့မိဖို့ကြီးကနေလက်တွန်းထဲနဲ့ဆန်အိတ်ကလေးပဲအိတ်တွေကိုနှိမ့်စင်တွန်းယူသွားတာကိုပြောပြတဲ့သူကပြောပြလို့အဆောင်တွင်းအပေါ်ထက်ကနေလှမ်းကြည့်လို့နှိမ့်စင်မြင်တွေ့ရပါတယ်ဒါတွေကကျွန်တော်တို့သိတဲ့တော့အကျဉ်းသားတွေကိုထမင်းအဝကျွေးရဆိုပြီးအမိတက်ကနှိမ့်စင်ဆန်ကိုစရင်ပူပြကျွန်တော်တို့ကိုကျူရမယ်ကလေးပဲ၅ချက်သားကို၃ချက်သားသာကျွေးပြီးတယောက်ချင်းစီ၂ချက်သားကလေးပဲကိုယူလူ1500ဆိုတော့သူတို့အတွက်အဆင်ပြေတာပေါ့ဒါကြောင့်ကလေးပဲကအမြဲကျဲနေတာပါအစိုးဆုံးကအသားကျွေးတဲ့နေ့တွေပါထုံးစံတိုင်းအမဲသားပဲကျွေးကျွေးချက်သားပဲကျွေးကျွေးအကျဉ်းသားတိုင်းညနေပိုင်းမှာစားရမယ်အသားဟာပတ်စံရှိတဲ့သူတွေကိုမနက်၈နာရီလောက်ဆိုရောက်နေပါပြီဒါကတော့မန္တလေးထောင်မှာကအဆောင်တိုင်းမှာအဆောင်တိုင်းရေစက်ကမီးပုံမှာအကျဉ်းသားတိုင်းကော်ဖီတို့တွေပေးပြီးဖြစ်စေလားစင်ကြီးနဲ့ဖြစ်စေဟင်းချက်စားလို့ရပြီမဲ့မြင်းကျန်ထောင်မှာတော့မင်းကြီးကိုထွက်ပြီးမိဖို့ကြီးမှာချက်ရမှာဖြစ်တဲ့အတွက်အစင်မပြေပါဘူးမင်းကြီးကဖြတ်သွားဖို့ခက်ခဲသလိုမိဖို့ကြီးကလည်းလူဝင်လူထွက်များတာကိုမကြိုက်ပါဘူးသူတို့လုပ်ရက်တွေမသိအောင်ပါအကြောင်းပြချက်ကတော့ထင်းနဲ့ချက်ပြုတ်ရတာဖြစ်တဲ့အတွက်ထင်းကိုတည်ယူလာပြီးဟင်းချက်ဖို့ပြောပါတယ်ထောင်ထဲမှာဗမာသွားထင်းခွေလို့ရမှာပါလေမိဖို့ကြီးမှာအလုံးလုံးတဲ့တာမန်လှုပ်သားအမှန်တကယ်ကိုထမင်းထမ်းကလေးပဲထမ်းထင်းပေါက်စတဲ့အောက်ခြေသိမ်းလောက်ရတဲ့လူတွေရှိသလိုဖို့ခေါင်းတို့ဘိုးစီရီတို့စီကံထိန်တို့ဆိုတော့အခွင့်ထူးကံတခိုးအကြီးသားတွေကလည်းလူဘာဝလို့ကြီးစိုးနေပါတယ်။ဒ
ထောင်အာဏာပိုင်းရဲ့အကျိုးတို့စီးပွားရှာပြီးလက်ညှိုးထောင်ကောင်းငင်လုပ်တဲ့ကောင်မျိုးတွေပါထောင်အာဏာပိုင်းရဲ့အတွက်ဆိုရှေ့ကမမရက်တဲ့ဂျုံမျိုးတွေပါဒီလိုကောင်စားမျိုးတွေကနေရာတိုင်းမှာရှိတတ်ပါတယ်ဒီလိုလူမျိုးတွေကြောင့်လဲထောင်တွေမှာပြောင်းလဲတင်းစလောက်မပြောင်းလဲသေးတာပါမြင်းကြံထောင်မှာကတော့မိဖို့ကြီးမှလုပ်တဲ့ဒုတိယကိုလာစဉ်ကြီးပေးပြီးဟင်းချက်စားမှအဆင်ပြေမှာပါဒါကြောင့်လ
ပြီးလိုက်တဲ့မို့လို့သာအသက်ရှင်လျက်ပြန်ရောက်လာတာပါအမိအဖညီညီမလေးတွေကျေးဇူးကြောင့်အခုချိန်ထိရှင်တန်နေရတာပါမြင်းကျန်ထောင်ကိုရောက်ပြီး50ရက်ကြာမှကျွန်တော်အမိထောင်ဝင်စာရောက်လာပါတယ်ကျွန်တော်ညီမတို့ရောက်တော်တော်လေးနေမကောင်းဖြစ်နေလို့ပြောတဲ့အချိန်ရောက်မလာတာဖြစ်ကြောင်းထောင်ဝင်စာလာဖို့မလွယ်ကြောင်းတခုစရာဆွေမျိုးသားချင်းမရှိသလိုမိတ်ဆွေအပေါင်းအသင်းအိမ်လည်းမရှိကြောင်းတွားရေးလာရေးခက်
ကျွန်တော်ဒီကနေ့မှာဖက်ပြပေးမိဖြစ်ကြောင်းပြောဆိုယူကျွန်တော်အေးမိခင်ဖြစ်သူပြန်သွားပါတယ်ကျွန်တော်အေးမိခင်ဖြစ်သူမှာစားတော့ဆရာပြည်စင်းများပြည်စုံတဲ့ငွေတသိန်းပေးချောင်းကိုတည်ရှိရသဖြင့်ဝိနိုင်ခမောင်နိုင်မှလာရောက်စကားပြောသဖြင့်၎င်းအားပုံစံအင်းကြီးလက်ရှိတထဲနဲ့အစားတော့ဆရာများပေးလိုက်ပါတယ်ပတ်စံကိုထောင်မှုအားဘလောက်ပေးရမလဲဟုမေးရတယ်ဝင်မပေးပါနဲ့ထောင်မှုမှာဖက်နဲ့ဟောင
ံဖို့ရတယ်လို့ပြောတာကြောင့်ငွေ1000ပေးလိုက်ပါတယ်၎င်းဝင်းနိုင်တို့လည်းငွေ9000စီတိချာပေးလိုက်ပါတယ်တပြားမှမပေးလဲရပါတယ်ဒါပေမဲ့နောက်ဆက်တွဲပြဿနာရှိနိုင်ပါတယ်ကျွန်တော်တို့လိုထောင်နေကြပြီးပြဿနာရှာနိုင်သည့်သူများပင်လင်ထိုကဲ့သို့သောငွေကြေးအတူစားလေးများပေးကြရပါတယ်မွေးအစည်းဝါမှုနဲ့အခြားလူတင်များဆိုရင်တိန့်နှင့်ချီ၍ပေးရပါတယ်မပေးလျင်အဆောင်မိန်လာစားပေးခြင်းမှမစိများကိုမနေ့တစ်ကြိမ်ညနေတစ်ကြိမ်ပုံဖြင့်ခတ်ပြီးတောင်ရတဲ့သူတနေကုန်တဲ့ပူရမည်ဖြစ်ပြီးအစူဆဲရိုက်နှက်လေးများဖြင့်ဝင်းနိုင်၏လက်သက်မွေးထားသောသူများကပြုစုပါလိမ့်မည်မှတ်ချက်ထိုเจ้าများကိုမြင်းကြံထောင်တစ်ထောင်လုံးတိကြပါれ2009-2010-2017ခုနှစ်ကုန်တဲ့အထိထိုကဲ့သို့လုပ်ငန်းများမြင်းကြံထောင်တွင်ရှိခဲ့ပါれ2009ခုနှစ်6လပိုင်းကုန်ကံဤတွင်မန္တလေးထောင်ပြောင်းကျန်နေသူတရာလုပ်ငန်းချပါれကျွန်တော်တို့ဟာတတင်းထုတ်လုပ်ငန်းတွင်အလုပ်ချ၍အချို့သောသူတို့ဟာစည်းကမ်းထိန်ရုံးစည်းရီအခန်းစည်းရီရေကန်ပါရာစသည့်အတူစနေရများကိုပေးသည့်ငွေအမောင်တိုင်းရှာလို့နေရာချပေးထားပါတယ်ကျွန်တော်ကိုယ်တိုင်တက်တင်းထိုးရမည်ဖြစ်၍မထိုးနိုင်လျင်တစ်လငွေ3000ကျပ်ပေးရပါတယ်အခြားသူတချို့လည်းထိုကဲ့သို့တက်တင်းပုတ်ရအောင်ငွေ6000မှ3000အထိပေးကြရပါတယ်ထိုးပုတ်ရောက်လျင်တစ်လတက်တင်းတစ်ပတ်အသေးနှစ်ထည်လဲထိုးရပါတယ်မထိုးနိုင်လျင်တက်တင်းပုတ်ကင်ဆိုးဆိုးအားတစ်လငွေ3000ပေးလျင်တစ်လလုံးဝေ့၍နေနိုင်ပါတယ်ထောင်မှုဖက်နဲ့တရံမှုပေး၍တက်တင်းပုတ်သို့ရောက်ပြီးနောက်ထပ်လာစဉ်ကြီးတစ်လ3000ပေး၍ကျွန်တော်လဲဝေးဝိုင်နေပါတယ်ကျွန်တော်ကလူပေါင်းဖြည့်၍ထိုကဲ့သို့ငွေတူစားနဲ့အထာထားခြင်းဖြစ်ပါတယ်ဟူတန်းသီးကျုံမှပြောသည်ကိုအမှတ်ရမိပါတယ်ကျွန်တော်တို့မန္တလေးထောင်ပြောင်းလာသူအများစုမှာထောင်နေကြလာသူလူပေါင်းများဖြစ်သဖြင့်ထောင်သဘာဝကိုနားလဲသဘောပေါက်နေကြပါတယ်ထို့ကြောင့်တနေ့တည်းတစ်ချိန်နဲ့ထောင်ပြောင်းရောက်ရှိလာသူအချင်းချင်းငွေပေးနိုင်သောသူများကိုယာလုံးများအလုံးမလုံးရသောနေရာများလုပ်ငန်းပြဿနာရှိ၍ဘာမှပင်ပင်မမှန်မလုံရသောသူများကိုထောက်၍ထိုသူတွေကိုဘားကြောင့်ယခုလိုနေရာများတွင်ထားသည်ကို၎င်းတို့သိရှိသည်ဟု၍အတံများထွက်လာသည်ဖြင့်ထောင်ချရုံးနှင့်အိတ်ဆောင်နှင့်တွဲဟု၍အုတ်ချုပ်သူထောင်မှုထွန်းထွန်းရန်ကုန်တွန်လေးသားနှင့်အကျဉ်းသားတန်းစီချုပ်ဝင်းနိုင်ခမောင်းနိုင်တို့ဇရားဆွဲ၍အတံထွက်သည့်အုပ်စုမှမြင်းကြံသားမောင်ဝင်းတို့ကြော်မြိုင်တို့အပါဝင်အခြားသောဖွားမိသူများကိုရှင်းချင်သည်ဖြင့်အလုံယုံဂုံဒီကျိုးจิตသောတအုပ်စုလုံးကိုအမတ်တိအိတ်ဆောင်တို့ပို့၍တက်တင်းပုံစင်းပါသူများကိုအမတ်နှင့်အိတ်ဆောင်တို့ပြောင်းရွှေ့၍လူရင်အားအစားထိုးလဲလှယ်ပြီးအတန်ထွက်မိသူများကိုထုံနေဖြင့်ဘောင်ထဲကရှင်းထုတ်လိုက်ပါတယ်။မန္တလေးထောင်ထဲတွင်2009ခုနှစ်ထောင်ပြက်ပြီးသည့်နောက်ပိုင်းအကျဉ်းသားများမှအနေချောင်းအစားချောင်၍မတရားမှုယောနေသွားသောကြောင့်စိတ်ပိုင်းဆိုင်ရာဖိအားများမရှိသလောက်ဖျက်ဆီးခဲ့ရသဖြင့်ယခုကဲ့သို့မြင်းကြံထောင်ရောက်မှကိုလိုနီဇီအိုက်ဆိုးများကိုတဖန်ပြန်လဲကြုံတွေ့ရသောအခါမန္တလေးထောင်ပြောင်းအုပ်စုသာမကလာရှိုးထောင်ပြောင်းအုပ်စုကပါလေတနက်ဖြစ်စစ်တိုက်ရင်အရှောင်တိန်များဖြင့်ဖြတ်တန်းနေကြရပါတယ်ကျွန်တော်ဒီရန်ကုန်တိုင်းဒေသကြီးအင်းစိန်မြို့နယ်တွင်နေထိုင်သူဖြစ်ပြီးမော်လမြိုင်ထောင်အင်းစိန်ထောင်နှင့်ရန်မန်းရဲဘက်စခန်းတို့တွင်ခေဟောင်းစနေဟောင်းကာလာတဲ့နေတိုင်းဖြတ်တန်းခဲ့တော်လဲယခုတွင်2009-2010-2011တွင်တွေ့မြင်ခဲ့ရသောမြင်းကြံထောင်မှမြင်ကွင်းကိုကျွန်တော်နေခဲ့ဘူးသောထောင်များနှင့်ရဲဘက်စခန်းတို့တွင်မမြင်ဘူးမကြားဘူးခဲ့ပါထိုမြင်ကွင်းမှမြင်းကြံထောင်အမှတ်နှင့်အိတ်ဆောင်အခန်း6ပုံစံကမ်းတွင်နေ့စဉ်ဒီပါမြင်တွေ့နေရသောအကျဉ်းသားတ
တန်းစီကျောက်ဝင်းနိုင်ခမောင်းနိုင်အားမြင်းကြံမျိုးနဲ့နေတဝိုက်တော်ရွာကလေးများမှာအကြောင်းမျိုးမျိုးကြောင့်ပြင်မှုပြစ်ဒဏ်အမျိုးမျိုးဖြင့်ထောင်ချလာတော့ထောင်ချတင်များမှာကော်ဖီမုတ်ဟင်းပစိုးအင်းကြီးဖနက်ငွေစားသည့်ပစ္စည်းများကိုပတ်စံပေးရတော့တွင်တန်းစီကျောက်ဆိုသူဝင်းနိုင်ကဖျားစင်ဘက်ခေါင်းရင်းကန်းတွင်ဖျားတော်ဘာလို့တပ်လင်ခွေချိတ်ထိုင်ပြီး၎င်းကိုတစ်ခုခုလာပေးနေတော်သူကဒူးထော
င်နောက်ဆုံးတော့လဲယူတာပါပဲထိုကဲ့သို့သောမြင်ကွင်းမှာရကုခေအခါမျိုးတွင်လုံးဝမမြင်သင့်မရှိသင့်သောအဖြစ်အပျက်များဖြစ်သဖြင့်ထိုကဲ့သို့သောသူကိုမိကဲ့သို့သောထောင်အာဏာပိုင်များကအကျဉ်းသားအုပ်ချုပ်ရေးပိုင်းတွင်ဘယ်လိုသဘောနှင့်ထားသလဲဆိုသည်ကိုစဉ်းစားရင်းဒီလိုလူမျိုးကိုဒီလိုနေရာတွင်မထားသင့်ကြောင်းထောင်မှုထုံးတော့အားတွားရောက်ပြောကြားခဲ့မှုပါတယ်2019နှစ်12လပိုင်းတွင်အမှတ်2အိတ်ဆောင်အခန်း1ထောင်ချာရုံးအခန်းတွင်အိတ်ဆောင်နှင့်တောင်ကန်ထောင်မှုကရုံးစပွဲကုန်တွင်သာထိုင်နေပြီးဝင်းနိုင်ကထောင်မှုထိုင်မိရုံးစပွဲကုန်တွင်ပက်လက်လှန်ပြီးနေထိုင်နေသည့်အချိန်တွင်ကျွန်တော်ကကိစ္စတစ်ခုရှိသဖြင့်တွားရောက်စကားပြောနေသည်တွင်ထောင်မှုကိုထိုက်တင်သည့်လေးစားမှုဖြင့်စကားပြောနေချိန်မှာအကျဉ်းသားတန်းစီကျုပ်ဆိုသူကပမာမခန့်နေထိုင်နေသည့်ဖြင့်နောက်တစ်နေ့တွင်ထောင်မှုဦးထွန်းထွန်းအားဆရာကျွန်တော်ကထောင်တွေရေဘက်တွေစုံနေပြီးထောင်ထဲမှာလည်းကြာပြီးဒါပေမဲ့ဝင်းနိုင်တဲ့အကျဉ်းသားဆိုတဲ့အကြောင်းကြောင့်ဆရာတို့ကိုကျွန်တော်ကလေးလေးသာသာဆက်ဆံတာဝင်းနိုင်တို့ဆရာတို့ကိုဆက်ဆံပုံမျိုးကိုဆရာတို့ကလက်ခံတယ်ဆိုရင်ကျွန်တော်တို့ကလည်းဆရာတို့ကိုရိုသေလေးစားစရာအကြောင်းမရှိဘူးဆရာတို့ဒီလိုလူမျိုးကိုနေရာမှာမထားသင့်ဘူးဟုအတိအကျပြောခဲ့မှုပါတယ်မှတ်ချက်ပုံစံကမ်းတွေဖြစ်ပြနေသောကိစ္စများပါဝင်ပါသည်တန်းစီချုပ်ဝင်းနိုင်မှာတပြားမှုလူတက်မှုမရိမှုရဲဘက်ပြေးဖျားခိုးမှုစသည့်အမှုများဖြင့်ပြည်တံကြခံနေရသူဖြစ်ပြီးအကျဉ်းသားချင်းချင်းမတရားနှိပ်စက်ခိုင်းစေ၍ရာသောငွေကိုတသိန်းရလျင်ထောင်မှုက9,000ပေး၍2သိန်းရလျင်ထောင်မှုက3,000ပေးပြီးထိုကဲ့သို့နှစ်ဦးအကျိုးတူစီးပွားရှာဖွေ၍အပူသားများကိုစားတောက်နေသည်ကိုမြင်းကြံထောင်မှယခုအချိန်ထိအောင်ရှိနေသောနှစ်ကြီးအကျဉ်းသမားများစွာတက်တည်အဖြစ်ရှိနေပါသေးသည်ကျွန်တော်မြင်းကြံထောင်တွင်ရောက်ပြီး800,000ခန့်အကြာတွင်ကျွန်တော်တသက်သာမလုပ်ကင်မှုသောအကောင်းဆုံးအလုပ်တစ်ခုကိုလုပ်ခဲ့မှုပါသည်2019နှစ်3လပိုင်းတွင်တရားစခန်း4ရက်စခန်းဝင်ခဲ့မှုပါသည်မြင်းကြံမျိုးရနဘူအကြောင်းဆရာတော်မှတရားပြခြင်းဖြစ်ပြီးပထမမိုးကုတ်ဆရာတော်ဘုရားကြီးအားပြိဿတ်သမုပ္ပါဆက်ဝိုင်းဒေသနာတော်ကိုထိုအချိန်မှတည်ခဲ့ရပြီးလူ့ဘဝတွင်ဝိပဿနာတရားမနာခဲ့ဝိပဿနာတရားမကျင့်ခဲ့ဘူးလျှင်လူဖြစ်လာတော့လေလူဖြစ်ရာကြောင့်မနှံ့ဟူ၍၎င်းနောက်တန်တရားလူဖြစ်ခဲ့လျှင်လည်းဒီဝိပဿနာတရားမကျင့်ကြံဘူးသည့်ဘယ်နိုင်ငံဘယ်လူမျိုးတွင်လူဖြစ်၍ဘယ်ဘာသာကိုးကွယ်ရမည်ဆိုသည်မှမသေးကြတော့လေဗုဒ္ဓဘာသာမကိုးကွယ်ရတော့မီမှများစွာသေးကြကြောင်းဆရာတော်ဥဝိန္ဒရာမဟောသဖြင့်ကျွန်တော်တို့မှာလူသူတယောက်ဖြစ်တော့လေအကယ်၍နောင်ဘဝလူများပြန်ဖြစ်ခဲ့လျင်မြန်မာနိုင်ငံတွင်လူဖြစ်ခြင်းပြီးဗုဒ္ဓဘာသာကိုယ်တော်ကိုးကွယ်ခြင်းသူဖြစ်သဖြင့်ဝိပဿနာတရားစခန်းဆယ်ရက်ဝင်ခဲ့မှုဒီကိုရကုစာရေးနေချိန်မှာတမကအသက်ရှင်သောအချိန်တိုင်းတွေးမိတိုင်းစိတ်ချမ်းသာမှုစိတ်ကျဉ်နှံ့မှုရှိသည်မှာတေချာပါသည်ဟုယုံကြည်ပါသည်ကျွန်တော်ဒီအပြင်လောကတွင်စာအုပ်များစွာဖတ်ခဲ့မှုသည်ထိုစာအုပ်များမှာတိုင်းဝိတ္ထုကျေးစားလူတက်ဝိတ္ထုအထူးအခုအသက်ဖြတ်များသာဖြစ်ပြီးယခုတစ်ခေါက်ထောင်ကျ၍မန္တလေးထောင်သို့ ICRC ကမ္ဘာကျချင်းဤအဖွဲ့မှလှူဒန်းသောဘာသာရေးစာပေအတွေးခေါ်စာပေများဖတ်ပြီးမှတချိန်ကထိုကဲ့သို့သောစာပေများမဖတ်ရခဲ့သည်ကိုနောင်တော့များစွာရမိပါသည်အကယ်၍သာအတန်းပညာမပြည့်တော့လဲငယ်စဉ်အချိန်ကဘာသာရေးစာပေများအတွေးခေါ်စာပေများဖတ်ရခဲ့သည်ရှိသောငါသည်လူသောမဖြစ်နိုင်လောက်ဦးကိုကိုကိုထင်မိပါသည်ကျွန်တော်ဒီတစ်ချိန်ကဒုတ်ပီးဒါဘီကာယသိတိလိုင်းကိုသာအလေးထားသဖြင့်မိမိခန္ဓာကိုယ်ကိုထိခိုက်မှုမဖြစ်စေရန်ခန္ဓာကိုယ်ကိုမမြင်အပ်သောပုဂ္ဂိုလ်တို့မှကာကွယ်စောင့်ရှောက်ပေးစေရန်တမထထိုင်ခြင်းစေသောအင်းဆောင်မန္တန်သောတို့မှကူညီစေရန်ဂါရမန္တန်များရွတ်ဖတ်ခြင်းစသည့်ခန့်ညံ့အတွေးခေါ်များသာလွှမ်းမိုးလျက်မကောင်းမှုများပြုလုပ်ထားတော့လေအတူအဆကုသိုလ်ကလေးများမကြာခဏပြုလုပ်ဖို့သည်တို့ငါတလျင်အတူရကေလောက်တော့ဖြစ်မှာပါပဲဒီလောက်ဆိုရင်ရပါပြီဆိုတော့တိမ်လွန်းသောအတွေးတို့ဖြင့်အသက်ကြီးလာခဲ့ပြီး2019နှစ်မှာဗုဒ္ဓဘာသာကောင်တယောက်စာအုပ်ကိုဖတ်မိခဲ့သည့်အချိန်မှစ၍ငါသည်ငွေပုံနှင့်ရွှေပုံနှစ်ပုံထားသည်ကိုငွေပုံနောက်သို့သာအတင်းလိုက်နေပြီးရွှေပုံကြီးကိုပြစ်ထားမိသည်ယခုအချိန်မှစ၍ဝိပဿနာတရားအလုပ်ကိုသာအသက်ထက်ဆုံးအတက်နိုင်ဆုံးပြုလုပ်ရင်းဘဝဇသိန်းလှပစေရန်ကြိုးစားမိဟုသောဆုံးဖြတ်ချက်ချခဲ့ပါသည်ထို့နောက်ထောင်တွင်နေထိုင်ခဲ့သောကာလများတွင်စိတ်ဆန္ဒရှိသောနေရက်များတွင်ဆရာမပြမတင်ကြားခဲ့ဘူးသောဝိပဿနာတရားများကိုကြားဘူးနာဝစကားများဖြင့်ညအချိန်တရားထိုင်ရင်ထောင်ဝင်တန်းများ၏အဆူအဟောက်များကိုခံစားခဲ့ရမှုပါသည်ကျွန်တော်မြင်းကြံထောင်သို့ရောက်ပြီး6လခန့်အကြာ2010ခုနှစ်4လပိုင်းကုန်ကနေ့တွင်ပုံစံကမ်းအခန်း6မှအခန်း9သို့
Sigan train in peep, young shui yabadi. Dancing Joe winning at same a beer dog jump, just a number pitch in dog jump. A sound young piba yan. A sound moo, tom moo, uton hoa. Nadin Tamagat, the name booty doing, just an alim a pibane. A sound lame of young money, who tom moo map jobby. Tom my mammy, a jong jong jong. A sound piano di go. Lagawa million pilumagong jong, tojong. About that, I can go and see Gante in the pin, Piauni Bayan, Tom Huma Biodi Dwa, General Pian Shui Lai Badi. I can't do it, I can't do GTL, see Gantin Tia da Shidole, Jaku, General see Gantin Takan like the Dwa, Togan and see Gantin Nayo Piedwadi, in Saint Taman Lu Tama, see Gantin Yata, Ninja and Tama, see Gantin Yaga, Puyi Ana Shijawadi. Ace of Nidwin, I can't say Gan Shidole, a Jinamago, I can't chalkan at Harvey, see Gantin Chayo da Tashi di Dwa. Sigan to Dunyama, alone, Lubawa, a candle jitsu Dunyane, Bawadu, Pumu Biosu, Loka in Nitan Jabadi, Tojang, a candamadi, a candle jigule, jauya, juya, Sigan tingule, jauya, juyadi, a candle and Sigan ting pit niadole, Geno Kandamia, Nighter seen name a Buloba, Tamuni, Danzi Joruga, Durodra, and now Shem Pia, Jagugadu, Nia Pita Dole, Geno Simang, we may agin, Durone, the Borda Matai Sanjin, Sadi Dojang. Sidanama Babe Pitanama Pio, Nia Pitajin Pitigo, Geno Tibadi. Together the Apotim Yavi Pitan Nitizen, Genaro a Mane Aisan Tang and Tamuga, Kamuda Dina, the La Tota Yami, Huti Yabi, Asamu Utono Goda, Shai Asamu Pie, Tamu Owimi Ega, Kana Ochomi Pijang, Jadi Yabadi. Todo Tamu Kana Abjang Lepin, Genuin, Genaro Minjan Tama, AIDS, Yoga Shidumiana, Genaro Akama Akanuji, Umanchu Sodua. Ninjanga, say of my layoi, yoga, guda, and mandalito, doyami pijam, joy to ye, cause on dobadi. Genaro canoe and canoe di machidoba. Tony nail again, tambay chema saye. Senior, sigan tame pitu, when I, dancy joe, look kindu. When I come, mount nine, a me do do. Nail a tambay, nyanny tambay. Now name a nabai, manat tampon genore, laganga, the tampon gen tambay chingo, pulo be, the shinte ee name, pure nebom yabadi. Genoga. Junior Sigan Tim Pitapin, Bakanza Jam Mamashido, Nai by Hine, Lomio Ya and Pilio Sobi, Aduine, Jinna Nibadi. Now the name Manet Shinai Jorin, Akankuma Sigan in Nail Salondo, Shondo Layo Yan, Yong Poema, Layo Yosu de Pin, Bonsamaso, Amy will be outraged Jongando Sindoya. Tamu Wimmy Ema, Genodo Lagano is Shirin Yakami, Geno Inamigo calling Laganga, come out on Ema, Palau Javile, who made it win. Genoga Saline Shibabi, who pure did win. Tamuga, how dare? Come young, who ran Geno Chibi Dwabi. Meaning Mishizlo, Tanwe appear ran Le Madriabu, Tajang, Kamiago, a can luji appear candy. Tawan Sigotia went the rainbow makamia. Gonga Momo, Ocho Bahu Biobi, Genovima, Senior Siganea, main Pabodia Shidale, who may body. Bama Bodia Mishibau Sudi, Senior Sigante E, a damn hard Tony John, Genotri Tami Badi. Genoa, a can luji can at all. Tamu Uwimima, Lagant at Dawarega, Manly Tony, Jinni Mushiga do Pibi, General Minjan Tongu, Jodi Achinga Sabi, Daidanzi Lomla, whom Majakanab Josu Wadi, Tosinga Daigo Dawin Junia do Pibi, Shakuma, a Sango Kanyajin Pijang Tishi Yavadi, General Ang with Yamama down the low, Gunin I know Chenu Kuni Dida, Pijang Pio Wadi, Toto Chini, Jondi Amyapin, General Mioli, a Kanuji Dia Pike Wadi, General Town and Nigger, the second and the Tongla Didima. Ida Jain Dali, a can luji, pike bubadi. Now the second, chow lava and pip body. Minjan town of mat, ne a soundi. Natap pibi, Genaro Joka Zarin. Lamming gong on Michelle Yella on Judah at the Kugedo, Jain to Lo Shani body. Now give his thing up. A sound Jaina Dwajang Tishiabi. A sound belly the Kudongo Jima do Chowne the Dajang Jima Pin, Jagan Chotadima, Yazwa Shidole. Lan Shao Dan Jain to Lo Shani Dima. Vejimia, a song Piu Jamle, who a driven a mere shiny gavadi. Genaro, Tao Mimaga Gidi a dying. Tao Dumale, so be at Danny Wadi. Tao Soyo Namaga, Minjan Tao Winai, so be at Danny do say Danny, Loya Gule, Dankan Yake Badi. Genaro Shilling, Minjan Tao Tarone, a sozo Winamha, the just Saint Twiso do Pibi, K House and Neso, a PC do Pibadi. Lagon, the just Saint Twima. Mana Molin Jane. Down Jaya is on the Yaldine. Is on about what do some mooderin. Down just shall we be at the PC Ganema, Pojido to mean to you, Piabi. Hango, is on Dune, Manega Tongans are Lata do Yatane, a din to you, Kaimadi. A Chodom Yaga McGain, I will be Dole, a Chodom Yaga, Hena down the Sigan Hango, Naru Inga, Naru Sabu Labura.
မင်းတို့တောင်းစားရင်တောင်ကြွေးဦးမယ်တက်ချက်စိန်ထွေးကိုတော့စေတနာမရှိဘူးမပေးနိုင်ဘူးဟုကြောလွတ်ဒီကိုကျွန်တော်မကြာခဏကြားနေရပါသည်စီကားနှင်းကိုမကြွေးချင်၍မပေးချင်၍မဟုတ်ပဲတက်ချက်စိန်ထွေးကိုစေတနာလုံးဝမရှိကြောင်းဆိုသည်ကိုစီကားနှင်းကသိရှိ၍အကျဉ်းသားချင်းအမုန်းမရှိပဲ၎င်းတက်ချက်ကိုသာချိန်ဆရင်ဟင်းအမြဲသွားတောင်းရှာဖွေကြွေးရသည်ကိုစိန်ထွေးကျူတီကြတိုင်းအမြဲတွေ့ခဲ့ရပါသည်ကျွန်တော်တို့ထောင်ပြောင်းရောက်ရှိလာကြတဲ့ကမြင်းကြံထောင်မှာအိတ်ဆောင်တိုင်းဗီဒီယိုကြည့်ရန်အောက်ဆက်ကလေးများတရားမဝင်ဝယ်ယူကြည့်ရှုနေကြရပါသည်နိုင်ငံတော်အစိုးရရဲ့ခွင့်ပြုချက်ရထားပြီးသောထောင်မှမန္တလေးထောင်မြင်းကြံထောင်တွေမှာဗီဒီယိုကြည့်ရှုခွင့်မရသေးပါမှတ်ချက်ဒါပေမဲ့အထက်ခွင့်ပြုမိန့်ကျပြီဆိုတာကတော့မန္တလေးထောင်မှာကလေးကသတင်းကြပြီဖြစ်ပါသည်မြင်းကြံထောင်မှာတော့တချို့အခန်းတွေမှာအောက်ဆက်ရှိကြပေမဲ့တချို့အခန်းတွေထဲမှာတော့မရှိဘယ်ကငှားလာမှမသိတဲ့အောက်ဆက်ကိုတညနှစ်ထောင်ပေးပြီးကြည့်ကြရပါတယ်တခြားဝန်ထမ်းတွေညဂျူတီကြချိန်ဆိုရင်တော့ကော်ဖီတိုက်မုတ်ကျွေးစက်လိတ်တိုက်ကုန်းကျွေးလို့စီယုံပြီးကြည့်ကြရပါမယ်တက်ချက်စိန်ထွေးလို့လူမျိုးတာဝန်ကြဆိုရင်တော့ပတ်စံ1000သူမဟုတ် 2000 ပေးရင်ကြည့်မပေးနိုင်ရင်ငှားထားတဲ့အောက်ဆက်ဖိုးကသုံးပြီးမကြည့်ရတော့ပါဘူးကျွန်တော်အခန်းလူကြီးလောက်ခဲ့တဲ့အမှတ်9အခန်းမှာအောက်ဆက်မရှိပါဘူးကျွန်တော်အခန်းလူကြီးဖြစ်ပြီးတလာခွဲခန့်အကြောင်းမှာလာရှိုးထောင်ပြောင်းအုပ်စုအင်အား150ခန့်ရောက်ရှိလာပါတယ်ကျွန်တော်တို့အမှတ်နဲ့အိတ်ဆောင်ကိုလူ80လောက်ရောက်ရှိလာပြီးအခန်းခွဲတော့ကျွန်တော်အခန်းကိုလာရှိုးထောင်ကထောင်ပြောင်း12ယောက်ပို့ပေးလိုက်ပါတယ်အဲ့ဒီထဲမှာအစဉ်ပြေတဲ့သူ9ယောက်လောက်ပါပါတယ်အဲ့ဒီထဲကအစင်အပြည့်ဆုံးသူတယောက်ကဒီခန်းမှာအောက်ဆက်မရှိဘူးလားလို့မေးပြီးသူအောက်ဆက်ကိုဝယ်ပေးမယ်အများကြီးရန်သူကဒီခန်းမှာနေ့စဉ်အတက်နိုင်ဆုံးကူညီစောင့်ရှောက်ပေးပါလို့ဆိုပါတယ်ကျွန်တော်ကဒီခန်းမှာကျွန်တော်လောက်ပိုင်ခွင့်ရှိသလောက်ကူညီပေးပါမယ်လို့ပြောဆိုလိုက်ပါတယ်ထောင်ပြောင်းခွဲတွေရောက်ပြီးနောက်တနေ့မှာအောက်ဆက်ဝယ်ပေးမယ်ဆိုတဲ့သူထောင်ဝင်စာလာပါတယ်သူထောင်ဝင်စာကပြန်လာတော့သူ့ရင်ကိုနောက်ဘက်မှာပြန်လာခိုင်းထားကြောင်းအောက်ဆက်ကိုတစ်ပါးတည်းယူလာမှဖြစ်ကြောင်းပြောပြပါတယ်ကျွန်တော်ခန်းမှာရောက်ရှိလာတဲ့သူတွေကတချို့သောသူတွေအိမ်ကရပိုင်းအတွင်းထောင်ဝင်စာလာကြသူတွေရှိပါတယ်ဒါကြောင့်ကျွန်တော်နဲ့အဆင်မပြေတဲ့တန်းစီကျုပ်ဆိုတဲ့သူတောင်ကျွန်တော်ကိုလာရောက်စကားပြောဆိုပါတယ်သူကလိုင်းဝင်မဲ့သူဆိုရင်သူ့ကိုဆက်သွယ်ပြီးပြောဖို့ပြောပါတယ်ဒါကြောင့်ကျွန်တော်ခန်းကထောင်ဝင်စာလာသူတွေကိုလိုင်းဝင်ချင်ရင်တန်းစီကျုပ်စီတွားဆက်သွယ်ကြလို့ပြောလိုက်ပါတယ်တောင်းချေပြောလိုက်တာပါကျွန်တော်ခန်းကလိုင်းဝင်သူ9ယောက်ရှိတာကိုတော့မှတ်မိပါတယ်ထို9ယောက်ရခုအချိန်ထိမြင်းကြံထောင်တွင်ရှိနေပါသေးတယ်ထိုလိုင်းဝင်သူ9ဦးထဲမှာတိန်းထုံးမှာစီကံထိန်အဖြစ်ရာထူးရပြီးအခြားသူများ၏ငွေနှစကုန်သွားကြောင်းပြောပါရယ်6ရက်မှတက်တွင်းဘုတ်တွင်ဗုဒ္ဓများအဖြစ်စည်ရင်ခါပြပြီးငွေကြေး6000မှ3000အထိပေးရကြောင်းသိရှိရပါရယ်တက်တွင်းမထိုးလို့လျင်လစဉ်ကြေးတစ်လ3000နှုန်းပေးရပါရယ်2019ခုနှစ်မှဖြစ်ပါရယ်မန္တလေးထောင်မှာရင်းနှီးခဲ့တဲ့ထောင်မှုကိုဝင်းမင်းအေးရဲ့ကျေးဇူးကြောင့်အခန်းလူကြီးဖြစ်ကအဝနေအားလုံးအစဉ်ပြေပြေနဲ့ဖြတ်တန်းနေစဉ်2011ခုနှစ်ထဲမှာမြင်းကြံထောင်ပိုင်းအပြောင်းလဲဖြစ်ပါရယ်ပထမထောင်ပိုင်းဦးမျိုးမြင့်တင်ပြောင်းသွားပြီးသူ့နေရာမှာထောင်ပိုင်းဦးတင်မောင်ထွန်းဆိုသူအစားထိုးပြောင်းရွှေ့လာပါတယ်အပြင်လောကမှာအစိုးရအပြောင်းလဲဖြစ်ပေါ်မှုကြောင့်16ရက်5လ2017ရက်နေ့မှာနိုင်ငံတော်အစိုးရမှပေးတဲ့လျှော့ရက်တစ်နှစ်ကိုခံစားခွင့်ရရှိပါတယ်1996ခုနှစ်ကလေးက1058နှစ်ကြာတာအခုမှတစ်နှစ်ပဲနိုင်ငံတော်ရသေးတာပါမြန်မာနိုင်ငံဒီမိုကရေစီအဖြစ်ပြောင်းလဲသွားတယ်လို့ထင်ပါတယ်အစိုးရရဲ့မူဝါဒသဘောထားတွေအတိုင်းမြင်းကြံထောင်ထဲမှာလည်းဒီမိုကရေစီတန်းစည်းတွေရွေးမယ်လို့ဆိုပြီးအုပ်ချုပ်ခံအကျဉ်းသားအများကြီးတန်းစည်းတွေတင်မယ်လို့အမိန့်တွေထွက်လာပါတယ်။ဒါကြောင့်အလိုလိုကျွန်တော်တန်းစည်းပြုတ်သွားပါတယ်။ကျွန်တော်အမှတ်နဲ့အိတ်ဆောင်မှာအခန်း6ခန်းရှိတဲ့နောက်အခန်း9အုပ်ချုပ်တဲ့ကျွန်တော်နဲ့အခန်း10အခန်းလူကြီးဝမ်ပန်းစိန်တို့နှစ်ယောက်ပြုတ်သွားတာပါ။ကျွန်တော်အခန်းလူကြီးဖြစ်စဉ်ကျွန်တော်အခန်းထဲမှာအပြာကားမကြည့်ရသလိုဘလို့လောင်းကစားမျိုးမှအလုံးမခံပါဘူး။အကန့်အသတ်ချင်းချင်းပို့ကြအနိုင်ကျင့်လို့မရသလိုကျွန်တော်ကိုယ်တိုင်ကလည်းစီကန်းနဲ့အညီနေထိုင်ပါတယ်ဒါကြောင့်အခန်းထဲမှာလှုပ်ချင်တိုင်းလှုပ်လို့မရတဲ့အတွက်အချို့သောသူများကမကျေနပ်ကြပါဘူးအခန်း30အခန်းလူကြီးဝမ်ပန်းစိန်ကတော့ဈေးရောင်းစားပြီးပြောင်းညံ့လို့ဆိုတဲ့အကြောင်းပြချက်နဲ့အကျဉ်းသားချင်းဇရားရွှေ့ခံရတာပါဝမ်ပန်းစိန်ကထောင်မှုကိုငွေပေးပြီးအခန်းလူကြီးလှုပ်ရတာရပ်ပိုင်းလေးပဲရှိပါသေးတယ်ဝမ်ပန်းစိန်ငွေပေးတဲ့ထောင်မှုကပြောင်းလာတာမကြသေးတဲ့ကျွန်တော်နဲ့မန္တလေးထောင်တိုက်ထဲမှာအဆင်မပြေဖြစ်တဲ့ထောင်မှုအေးထုံးပါရည်စက်မကုံလို့မြင်းကြံထောင်မှာလာဆုံတော့လေရောက်တာနဲ့ပြဿနာကစဖြစ်ပါပြီ။သူရောက်ပြီးရပိုင်းတွေ့ကျွန်တော်ယာတို့ပြုတ်တာပါပဲ။သူနဲ့ကျွန်တော်တမ်းမတည့်ပါဘူး။ထောင်ထဲမှာစီးနဲ့ကန်းနဲ့ပြောဆိုအုပ်ချုပ်လို့မရပါဘူး။အာနာပိုင်တွေကလည်းအပြောနဲ့အလုပ်မညီသလိုအကျဉ်းသားတွေကလည်းလှုပ်ချင်ရလှုပ်ရမှမဟုတ်တာတွေလှုပ်ရမှကောင်းတယ်ဆိုတဲ့အတန်ထွက်တာပါ။ထောင်မှုဝန်ထမ်းတွေစူစဲရိုက်ငွေပန်တီးတာတွေကိုမမြင်ချင်အောင်ဆောင်မသိသလိုကိုယ်လဲကွယ်ရမှလှုပ်ချင်တာလှုပ်ဒီလိုနေတယ်မှအဆင်ပြေတာပါ။ငါမဟုတ်တာမလို့ဘူးငါ့ကိုမတရားလာမလုံးနဲ့ဆိုလည်းမရပါဘူးအများမိုးခါရီတောက်ရင်လိုက်တောက်ဆိုသလိုပါပဲဒါကြောင့်ကျွန်တော်တို့အချင်းသားတွေထောင်ထဲမှာစိတ်ပိုင်းဆိုင်ရာပို့ပြီးနှိမ့်ကြစိုးဝါးသွားတာပါမပြုတ်တဲ့အခန်းလေးကတော့အရက်တောက်ဖေးရိုက်စ
ဆိုင်ရီတော့လောင်းစားမျိုးစုံလို့ဒီလိုလှုပ်ချင်ရလှုပ်လို့ရတဲ့အခန်းလူကြီးမျိုးမှာကျွန်တော်တို့အကျဉ်းသားအုပ်ချုပ်ခံသူတွေကထောက်ခံမဲပေးပြီးအခန်းလူကြီးခန့်နေအတွက်ကျွန်တော်တို့အာဏာပိုင်တွေကိုလည်းငွေရှာမပေးမဖားအောက်ကြမခံအခန်းသားကိုလည်းစီးနေပေါင်းနဲ့အုပ်ချုပ်တဲ့အတွက်ဒီမိုကရေစီအခန်းလူကြီးမဖြစ်ခဲ့ပါဘူးကောဒလာမင်းကြီးအိမ်မက်ဆက်၆ချက်လိုပါပဲမကောင်းတာအကောင်လှုပ်တဲ
democracy akan luji mian apie. Aman ni akan luji ang tui me. Aman dong akan luji mangso. Aman caw akan luji caw caw ka cawji. Aman si akan luji sign on. Aman go akan luji aini. Aman desa akan luji cawba. Jono akan luji piobi akan ko mahwe selan ni tanya. Akan tanya apie lengan piobi ni bare. Kebiang na piobi dua. Lubang ni jadi mah piobi suye dulu cua. Hoha tiha timbia dalai re, tuiru sanye timbia dalai ka. Thamai ka menu cai de dugu menu, suweche kanabi. Aku mah holu mcai bu, tilu mcai bu lo, meyau. Asa agai ka menu dibawane menu lo thara. Ngaru kan bi thara mah hobu sobi kangsang ni bare. Kebiang na dalai thamai re, nimya jaja de cuma, lo jan lo ni yarom abe. Le danu ni yarom abe. Pena ina ludi bimpi dalai, kangi danu ni yaje. Hello malu ya jen, syarut itu kuku pita jen, tuala ni time mulu lalat jen, sahdi acau ya miago, menu ajen ajen pilih aw cilu jalu sobi, malu ada biasa mumiago biayi, ajen ajen tebi da barre, mana leh thamana thang kuna kuna kerega, kau dah biasa ajen ego, ajen dah miazu dua khansa kuin ya bime, minjai thamagaro, kehang sejai sore, thang sana kuna ti, demokrasi ke ti ya aw si ni romawe, thamai. Utin mount thong jauh lah deh, cengah salo, mienjan thong pobi piasilo, mui penai dune, thong anak bangku, alau cuy piudul lauta, asim jebi, cene amyazuha jatimu kakeh lage barre. Utin mount thong belo lumiu, belo seidbo ramiu, si deh sura, laju thong ne makrega, tuh sum ni thangere ajenariga piobya barre. Laju thong piang apa deh, piora garo, utin mount thong uzi yasi buaga laju thong ma, tuh go thong bangne betat duriga, makan liza lolo. Tu thong bayang sini nak tu cai, lahir thong gua pilih dia orang jalan ka, thong bayang dance ni mah. Ayi ngang aku makan leza lode kau ni, aku bater nain di dale sore. Segalau mui gua dia orang cai mah pukul iya segalau ni tau ni sobi piao piao bare. Aku le, minyak thong mah sahden seya soi ni babi. Seka kain le thong mu usoi ni apa ba? Turu bay thong mu udin so so tu gua lep jang kain kami. Tada kain gua thong mu uwe thong gua baby. Siapa beri sahden lusa ni jawab ini. Minyak thoma kau tu ni yang nak kuma. Tapi ni aku langsing baby. Ajen dahulu sega langsir awen cerai dua. Ajen dahulu aku belu cutong caya mesura chance ni babi. Minyak thoma mati amuda aisyah ma. Ajen aku beri ni ya bime. Aku nak bawa malu dekat dia lau dah beri ni ya baru le. Ajaan sahulu langgan tu tuja jam si babu. Amane aisyah malu ajen tisang lu babi. Mana ni beri ni kain. Jenaruh agenda mereka luar ini bawa Beijing ni tapi cah sah jaya barai, raja teh barai. Aku nak bayang Beijing itu seni dengan orang lau dah ni jadi tak melarau bahu. Nampak sedar kau ni Christmas ni mahu Beijing ni kain lu jauh lebih jadi nampi dua barai. Thamu udah ini dan letih mahu. Thamu udah mahu letih mahu. Lalu yang agen lengan ni pide, orang ni jujur dia lengan lu, pelan ini lengan lu sah rau itu pelai bi. Ni dah lu lengan, selai lengan, konkrit lengan. Sare lori ko lu ini am nyasa ane lukai baru re. Amane ini sama, ajin thamai letak kerega lukai ni re. Cau tu lunga ha. Ana wani dua tik acuhi bo mian bahu. Jatuh nakale macam kenapa pi ni re. Ayo mian bu thamai re. Thamai dua cau tu lunga ga acuhi bi me. Asam kain thamu re dua garo acuhi baru. Ajin nanti yau cau tu lunga lukai lu malu cima bu. Cau mu tu je musuh ye. Thamu ko mupi lain ko ma. Aja lunga dekho ko piang bi raba. Cau tu lunga surari lu lunga ko bam jabi malu cie. Lahan sudah lupa, lengan yang jang biang gue ni dia lupa jenar temarai. Thamai uti mountain lah temarang, thong siai liru gu, thamai ngah biasa cintau ni dua, awci jasi wenangi galai siachi ya nejarai temar, tajah sendui sura wenangi asuzong sura, naraun sete ne kone, mienya thamai ni gue udah jenar ing tija barai. Jenar akan tuji lu singa, akan nega thong insa lalu, jang mati wene gue tuh media dulu ekong lo. Lurai ni wa, tiap gua tong tong ngah tong teteh, song song ni dulu, mianji wa. Adi teh ma, mami tu lau garo, aipa, pa, apa u aisai, moyemu, pama, sangami tong sako, pedean sakonan ni cak.
တက်ချက်စိန်ထွေးနဲ့ငွေ9000ကျွဲသွင်းတာကိုတက်ချက်စိန်ထွေးမှငွေ2000သာပေးပြီးငွေ3000ကျွဲကိုတက်ချက်စိန်ထွေးမှလုံးဝမပေးပါဘူးအိုက်ပိုင်မှစောင်းနှင်းကြီးအနွေးတွေမရှိလို့ဝယ်ယူရမည်ပေးပါဟုဆိုတော့ကြောင့်ဂျင်းချက်ကအနက်ရောင်အင်ကြီးအဟောင်းတစ်ထည်ပေါင်းမိအရှိတဲ့အစုပ်အနက်ရောင်တစ်ထည်ပေးသည်ကိုမှတ်မိပါတယ်နောက်တစ်ယောက်ကတော့ပြေဖြူအောင်အဖအူအောင်မြင့်မိုးရင်မှုစံငါးစကိုကပြည်တံစကုန်းနဲ့ထောင်ဝင်းစားလာ၍တက်ချက်စိန်ထွေးနဲ့ငွေ3000သိန်းသွင်းသည်ကိုငွေ9000သာပေး၍ကျန်ငွေ9000ကိုတောင်းတည်တွင်မရ၍ဈေးပစ္စည်းဝယ်ပေးပါမည်ဟုပြောတော့ကော်ဖီမုတ်ငပြောသည်နှင့်အခြားစားစရာကလေးများ2000ကျော်ဘူးလောက်ဝယ်ပေးပါရယ်နောက်တစ်ယောက်မှာကျန်စီဟိုက်အဖအူးကျန်အံပုံမိုးရင်မှု15ဆက်6စကုကအပြည့်တံစနန်းနှင့်6လဈေးကုန်ရဆက်ဒေါ်လာ2100ကျွန်တော်ထောင်ဝင်းစားလာတော့ကြောင့်တက်
ါသည်2012ခုနှစ်ခုနှစ်လပိုင်း20ရာနှစ်တွင်အမှတ်နှင့်အိတ်ဆောင်အောက်ထပ်အမှတ်3ခန်းတွင်ဖဲဝိုင်းကိုတက်ချက်စိန်ထွေးမှနှိမ့်လေတန်းပိတ်ပြီးသည့်အချိန်တွင်တော့ရောက်ဖမ်းဆီးပြီးငွေတသိန်းခန့်ယူ၍ဖဲဝိုင်းတွင်မှငွေဖဲရိုက်နေသောအကျဉ်းသားများကိုမိတို့များအရေးမယူပါဖဲရိုက်နေသောအကျဉ်းသားများမှာ1တင်ဝင်းအဘော်ဒါအခန်းလူကြီးအခန်း30အခန်းလူကြီး2ကြံစစ်3စံထိုက်4အားစံ5ရန်စမ်း6ရန်ရင်တာ9အိုက်ထွန်းစသည့်သူများဖြစ်ကြပါれထိုဖဲဝိုင်းလူတော်အမှတ်3အခန်းလူကြီးမှာမောင်ဆိုးဆိုသူဖြစ်ပြီးအချင်းောင်တွင်ဈေးအကြီးကျယ်ရောင်းရစီးပွားရှာသူဖြစ်ကြောင်းရခုအချိန်ထိမင်းညာထောင်တွင်ကြံရင်နေသောလူဟောင်းများစွာကသိရှိကြပါれထိုဖဲဝိုင်းနှင့်ဖဲရိုက်တော်သူများမှာလည်းတချို့တွင်မလို့သေးပါတက်ကျက်စိန်ထွေးမှာထိုကဲ့သို့လောက်ရက်များဖြင့်ယူနီဖောင်းဝေး၍ရိတ်ခါစားနေသောဝန်ထမ်းဖြစ်ပြီးအသက်50ကျော်ပြည့်ဖြစ်တော်လဲမင်းရငယ်ထားသောကြောင့်မင်းရကြီးမှထောင်ဝိုင်ကိုတိုင်သည်ဖြင့်တတိပေးခံထားရသူများလည်းဖြစ်ကြောင်းမင်းရထောင်မှာလူဟောင်းဝန်ထမ်းအကျဉ်းသားများစွာတည်ကြပါれငွေသွင်းမှဆိုရင်ထောင်ဝင်စားတို့တွင်တဲ့အပေါက်ကနေပြီးထောင်ဝင်စားခန်းတာဝန်ကျောက်သူတဦးဦးကိုငွေကိုယူလိုက်ပြီးငွေ5000တွင်ပေးရမယ်ဆိုရင်သူတို့အတွက်ငွေ5000ဖြတ်ယူပြီးကျန်ွေ4000ခွဲကိုစီကန်းထင်းကိုပေးလိုက်ပါတယ်။ထောင်ဝင်စားတွေ့ချိန်15မိနစ်ပြည့်လို့ထောင်ဝင်စားခန်းမှထွက်လာရင်ဘဲတီအချက်ပေးတဲ့အခါကိုယ့်ထုပ်ကိုတွင်းယူပြီးမိန်းကြီးမှရှာဖွေ၍အလုတ်ခံရပါတယ်။ထောင်ဝင်စားပစ္စည်းစားတောက်စရာတွေကိုမိန်းကြီးစီကန်းထင်းဆိုသူကဟိုဖြဲတီဖြဲလုံနေရင်ငါတို့စရာတွေစားဖို့ကြက်ကြော်လေးပေးခဲ့ပါအောင်ငါးကြော်လေးပေးခဲ့ပါအောင်ဝတ်သားဟင်းလေးနည်းနည်းလောက်လုပ်ခဲ့ပါအောင်အမဲနှက်ကလေးတစ်ခါစားလောက်ပေးခဲ့ပါလားဒီမုတ်ထုပ်လေးငါစရာကိုကျွေးချင်လို့ပါကွာဒီကော်ဖီတော့ကငါတို့မတောက်ဘူးလားမို့လို့ပေးခဲ့ပါအောင်ဆိုပြီးထောင်ဝင်စားလာသမျှလူအားလုံးဘယ်သူမှမလွတ်စေရအောင်နှီးမျိုးစုံအတန်မျိုးစုံမျက်နှာအမျိုးမျိုးနဲ့တောင်းရန်စားတောက်ပြီးဆရာအကျိုးတပည့်အကျိုးနှစ်ဦးနှစ်ဖက်အပူစားတွေစားတောက်နေကြတာအချိန်တန်တော့လဲပြန်ခံကြရမှာပါပဲထောင်ဝင်စားတွေ့စဉ်ကငွေတင်းထားခဲ့တဲ့သူတွေအဆောင်တွေကိုရောက်တာနဲ့အနောက်ကမင်းကြီးစီကန်ထင်းဆိုတဲ့သူတွေကငွေလိုက်ပို့ပါတယ်ဥပမာငွေတသိန်းသွင်းလိုက်လို့ထောင်ဝင်စားတောင်းကြဝန်ထမ်းကသူ့အတွက်တထောင်ယူပြီးကျန်ွေ900နဲ့ကမင်းကြီးစီကန်ထင်းကငွေလာပို့သူအဖြစ် 2,000-3,000 ထပ်မံပေးကမ်းရပါတယ်ဒီလိုမှပေးကမ်းကျွေးမှုမရှိလျင်အခက်အခဲလေးတွေရှိနိုင်ပါတယ်ထောင်ထဲမှာကိုနေတဲ့အဆောင်ကနေအခြားအဆောင်တစ်ခုကိုသွားမယ်ဆိုရင်မင်းကြီးကိုဖြတ်ပြီးမှသွားရသလိုအလုံးယုံကိုသွားသည်ဖြစ်စေဆေးယုံကိုသွားသည်ဖြစ်စေမင်းကြီးကိုဖြတ်ပြီးမှသွားရပါတယ်မင်းကြီးတောင်းကြအရာရှိအကြက်ဝန်ထမ်းစားတဲ့သူတွေပြင်မင်းကြီးစီကန်ထင်းဆိုသူတွေကိုခေါ်စာပြစ်မထားဘူးဆိုရင်ကိုင်ထဲကနေ6လန့်ဒုက္ခပေးတတ်ကြပါတယ်ဒီကြံထောင်အိတ်ဆောင်3ဆိုတာအပေါ်တစ်ခန်းအောက်တစ်ခန်းနှစ်ခန်းပဲရှိတာပါအဲ့ဒီချိန်မှာအပေါ်ထဲမှာအကျဉ်းသားတွေထားပြီးအောက်ထက်မှာအပြင်ဘုတ်အဖွဲတွေနေကြပါတယ်တရားစခန်းဖွင့်မဲ့နေဆိုရင်အချုပ်သားတွေကိုအိတ်ဆောင်1ကိုပြောင်းထားလိုက်ပါတယ်တရားစခန်း10ရပ်ပြည့်လို့တရားစခန်းဝင်တဲ့သူတွေကိုယ့်အဆောင်ကိုပြန်ချိန်မှာတော့အချုပ်သားတွေလည်းသူတို့အဆောင်သူတို့ပြန်လာကြရပါတယ်တရားစခန်း10ရပ်တွင်ရိတ်တာဝင်သူတွေဟာတနေ့ကိုမနက်စောစောတစ်ချိန်ကလဲပဲနှက်တို့ပုံစံငပိတို့စားရပြီးနေ့လယ်ထမင်းစားချိန်မှာတော့ဘဲဦးဟင်းဟင်းတစ်ခုခုကိုသာအများအပြားစားကြရပါတယ်။ထောင်ပိုင်တန်းစီနေအကျဉ်းသား400ကျော်ရှိမှထောင်ပိုင်ပြောတာကိုတရားစခန်းဝင်သူတွေကောင်းကောင်းစားရအောင်ဆယ်ရက်စာငွေတသိန်းအမြဲအပူပေးထားတယ်လို့ဆိုပါတယ်။ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်တရားစခန်းဝင်ဖို့တဲ့အတွက်၎င်းတရားစခန်းမှာလာစဉ်ပြန်လာသူတွေပြောစကားအရ၎င်းထုံငွေတသိန်းမှအလွန်ဆုံး5000မို့သာကျွေးမွေးမှုရှိကြောင်းတရားစခန်းမှာပြန်လာသူတိုင်းတွေကအတန်ထွက်ဆိုကြပါတယ်။အထက်မင်းညာတရားစခန်းဖွင့်ထားတာတော့ကိုကျိုးရှာတဲ့ထောင်မိုးတွေကိုကျွန်တော်အံ့ဩမိပါတယ်။တန်တရားကိုမကြောက်ဘူးထင်ပါတယ်။အကျဉ်းဥသီးဌာနချုပ်ကဘယ်လိုလုပ်ခိုင်းနေဆိုတာမသိပေမဲ့အကျဉ်းဥသီးဌာနတို့နာရသိမ်မဂဇင်းကိုတော့စတင်ထွက်ရှိလာတဲ့နေ့ကစပြီးလစဉ်တအုပ်ကိုငွေ2000ပေးပြီးကျွန်တော်တို့အကျဉ်းသားများက
စူပောင်းဝယ်ယူဖက်ခဲ့ရပါတယ်2020ခုနှစ်ကုန်ထိကိုယ်တိုင်ဝယ်ယူဖက်ခဲ့ရသည်မှာကိုရွေးဖြစ်ပါတယ်မြေတီအကျဉ်းထောင်မြေတီရေဘတ်စကမ်းဆိုအကျဉ်းသားများငွေလုံးဝကင်တွေ30ကွင်မရှိဆိုပြီးအမိန်ကိုတိတိကျကျထုတ်ပြန်ထားပေမဲ့ထောင်ထဲကိုဝင်နှန်းကငွေသွင်းပြီးဥစည်းရာရှိကတမျိုးထောင်မှုကြီးကတမျိုးထောင်မှုကတမျိုးပုံစံအမျိုးမျိုးဇယားအမျိုးမျိုးနဲ့ကျွန်တော်တို့အကျဉ်းသားထောင်ချစ
ထောင်မိုင်လေးပဲသွားမလို့တဲ့တောက်တန်ထောင်မိုင်လေးပဲသွားမလို့တဲ့ဥသိယာရှိပဲသွားမလို့ထောင်မူကြီးပဲကိုသွားမလို့အဆောင်ကိုင်းထောင်မူကပဲကိုသွားမလို့ဘယ်သူတွေပဲကိုပဲသွားသွားနောက်ဆုံးပူတာကတော့အစင်းစင်လာတဲ့ဇရာပါပဲအကျဉ်းသားရဲ့စီကပုံစံမျိုးစုံနဲ့ယူကြတာတော့အတိအကျပါပဲထောင်မိုင်ကညွှန်ချက်ကိုပေးပြီးညွှန်မှုကိုပဲပေးပြီးထောင်မူကထောင်မိုင်ကိုပဲပေးပြီးညွှန်မှုကိုပဲပေးပြီးထောင်မူကထောင
ဒီငွေကအကျဉ်းသားအခမ်းသားတွေစီကနေအချော့အချောက်ရှိုင်းနဲ့မတရားခိုင်းစေလို့မပေးခြင်းပေးခြင်းစေတနာမရှိပဲပြေးလိုက်ရတဲ့ငွေတွေဖြစ်တယ်ဆိုတာတည်တည်နေထင်လို့ဒီစာကိုရေးလိုက်တာပါလွန်ခဲ့တဲ့၃ရက်ကစပြီးမြင်းကြံထောင်တစ်ထောင်လုံးမိုးလင်းမိုးချုပ်နေ့စဉ်တနေ့ကအလုံးရှုံနေကြပါတယ်တောင်ရတန်ရှင်ရေးလမ်းတန်ရှင်ရေးအုပ်ယူထုံတုပ်ရေကန်တွေမိန်လာကုန်တွေတိုက်ချော့ထုံတုပ်အဲဆောင်
ဲ့ဆောင်မုတ်တွေရေစေးတင်မောစေးတွေနဲ့ပြန်ရေးတပြက်စီလဲလမ်းကိုအချိန်ချင်းလဲဒီလိုတန်ရှင်းရေးတွေကိုဘာကြောင့်လုပ်နေတာလဲဆိုရင်မန္တလေးတိုင်းထောင်အောင်စုညှုံမှုလာမယ်ဆိုလိုပါတဲ့ဖိုလ်ကြီးကထမင်းဟင်းတွေကလည်းခါတိုင်းနေတွေထပ်ပို့ပြီးလို့ကောင်းနေပါတယ်ညှုံမှုလာမယ်နေ့ရောက်ပါပြီမနက်မိုးလင်းတာနဲ့တပြိုင်တည်းအော်ဟစ်စူညံလို့နေပါတယ်ခါတိုင်းနေတွေဆိုရင်မိုးလင်းလို့အိတ်ဆောင်ဖွင့်တာနဲ့အလုတ်သွားသူကသွားကြံတဲ့သူတွေကရေချိုးဒီနေ့တော့ရေချိုးဖို့နေနေတသားမျက်နာတိတာတောင်အဆင်မပြေပါဘူးရေကမှထုံးနေဖွေးနေအောင်တုတ်ထားလို့ရေချိုးချလိုက်ရင်ထုံးပြတ်သွားမှာဆိုတဲ့အတွက်မျက်နာတောင်ကောင်းကောင်းမတိရပါဘူးအများဆုံးမျက်နာတိခိုင်းပြီးအခန်းထဲပြန်ဝင်ခိုင်းပါတယ်အပြင်တကားကိုတောက်ခတ်ပြီးကျွန်တော်တို့ကိုအခန်းထဲမှာလှောင်ပိတ်ထားပါတယ်အခန်းထဲမှာတန်းစီတန်းထိုင်လို့နေရပါတယ်အဆောင်ပိုင်းထောင်မှုကလာစစ်တိုက်ထောင်ပိုင်းလေးကလာစစ်လိုက်ဒုတိယအဆောင်မှုကလာစစ်လိုက်တန်းစီခန်းတိုင်းနဲ့တမနလုံးနေထိုင်ရင်နေ့လယ်7နာရီကျော်ကြာမှာညှို့မှုဆိုသူအိတ်ဆောင်အတွင်းဝင်ရောက်လို့တခါမီးတခါစစ်စေးမေးမြန်းနေတာကိုကျွန်တော်တို့အကျဉ်းသားတွေကမရှိပါဘူးမရှိပါဘူးနဲ့ပြန်အောင်နေတဲ့အတန်တွေတဲတဲကွဲကွဲကြားနေရပါတယ်ဒီလိုနဲ့တခါမီးတခါစစ်စေးမေးမြန်းလာတာကျွန်တော်တို့အခန်းအလှည့်ကိုရောက်လို့လာပါတယ်ဒုဆောင်မှုအခန်းတကားတော့ကိုဖွင့်လိုက်လို့ညှို့မှုဝင်လာတာနဲ့တမြိုင်နဲ့ကျွန်တော်တို့ကိုအခန်းလူကြီးအိုက်နန်ဆိုသူကရှေ့ကြည့်လို့អော်လိုက်တာနဲ့တမြိုင်နဲ့တို့တန်အဆုံးချိန်မှာကျွန်တော်တို့အခန်းသားတွေအကုန်လုံးမင်္ဂလာပါလို့တံပြိုင်អော်လိုက်ရင်ညွှန်မှုကိုနှုတ်ဆက်ကြပါတယ်ညွှန်မှုကသူ့အလို့ရထားတဲ့စကားလုံးတွေကိုတတောက်တောက်ဒီလိုရွတ်သွားပါတယ်မင်းတို့ထမင်းဝဝစားရရဲ့လားအတာဟင်းရောတပတ်ကိုနှစ်ချိန်စားရရဲ့လားရေဝဝချိုးရရဲ့လားရေတန်ရောတောက်ရရဲ့လားဒီလိုညွှန်မှုကတောက်လျှောက်မေးပြီးကျွန်တော်တို့ကလည်းတောက်လျှောက်ပြန်ဖြေရပါတယ်ဇမားကြီးမကောင်းရင်စေကုသပေးရရဲ့လားနောက်ဆုံးမေးမြန်းပြီးအခန်းသားတွေကကုသပေးပါလို့ပြန်လေဖြေဆိုချိန်မှာညုံမူကနောက်ပြန်လှဲဖို့ပြင်နေချိန်မှာကျွန်တော်ကအတန်ကြဲကြဲနဲ့ကျွန်တော်တင်ပြเสียရှိပါတယ်လို့သတင်းပို့လိုက်ပါတယ်ပြန်လဲဖို့ပြင်နေတဲ့ညုံမူလည်းတွန့်သွားပါတယ်ကျွန်တော်ကမတ်တက်ရက်ပြီးပုံစံရက်လိုက်ပါတယ်ညုံမူကကျွန်တော်ကိုကြည့်ပြီးမင်းဘာတင်ပြเสียရှိလို့လဲလို့မေးပါတယ်ကျွန်တော်ကပုံမှန်လင်းလင်းပြောလို့ရပါသလားလို့ပြောပါတယ်ညုံမူကမျက်နှာတစ်ချက်ကွက်ခနဲဖြစ်သွားပြီးပြောလို့ရပါတယ်လို့ပြန်ပြောပါတယ်ကျွန်တော်ကဒါဆိုရင်ကျွန်တော်တင်ပြတဲ့အကြောင်းအရာတွေကိုမှတ်တမ်းတင်ပေးပါလို့ပြောလိုက်ပါတယ်ကျွန်တော်နဲ့ညုံမှုဒီလိုအပြန်အလှန်ပြောဆိုနေချိန်မှာညုံမှုနဲ့အတူပါလာတဲ့မြင်းကြံထောင်ပိုင်းဦးတင်မောင်ထွန်းထောင်ကိုယ်ကိုင်နဲ့ထောင်မှုဦးဝေးထွန်းညုံမှု PA ထောင်မှုစားတဲ့သူတွေကစာအုပ်ကလေးတွေထုတ်ပြီးကျွန်တော်တင်ပြမယ့်အကြောင်းအရာတွေကိုမှတ်ဖို့ပြင်ဆင်နေကြပါတယ်ထောင်ပိုင်းလေးပဲခေါ်ခေါ်ဦးစည်းအရာရှိပဲခေါ်ခေါ်မွေဝေးထွန်းထွန်းဆိုတဲ့သူကတော့အခန်းပါရာနန်းကိုမှီပြီးအဖြစ်ပြက်ကိုအကဲခတ်လို့နေပါတယ်ကျွန်တော်ကညုံမှုခင်ဗျာကျွန်တော်တို့အချင်းသားတွေအတွက်နိုင်ငံတော်ကခေါင်းရက်တစ်ချိန်စက်ပြာတုံးထုတ်ပေးပါတယ်လို့သိရပါတယ်ဒါပေမဲ့3 4 6လကြာမှစက်ပြာတုံးရပါတယ်ကျွန်တော်တို့တွေကိုကြွေးတဲ့ကြက်သားအမဲသားဆိုရင်အချင်းသားတယောက်ကို9ကြက်သားကြွေးတယ်လို့သိရပေမဲ့တကယ်တမ်းကျွန်တော်တို့စားရတာကအလွန်ဆုံး3ကြက်သား4ကြက်သားဆိုတာအများဆုံးပါအသားစိမ်းအလေးချိန်ကိုပြောတာပါကလေးပဲဆိုရင်တယောက်ကို9ကြက်သားကြွေးတယ်လို့သိရပါတယ်တကယ်တမ်းကျွန်တော်တို့စားရတာကတရားနာခါ2ကြက်သားပဲရည်ကြဲကြဲတရားနာက3ချက်သားအလွန်ဆုံးပါပဲပုံစံမဆိုးအင်ဂျီတွေဆိုရင်6လတစ်ချိန်ထုတ်ပေးတယ်လို့သိထားပေမဲ့အခုကျွန်တော်မြင်းကြံထောင်ကိုရောက်တာ3နှစ်ကျော်ပါပြီပုံစံမဆိုးအင်ဂျီတစ်စုံမှမပေးပါဘူးဒါတွေလိုချင်လို့
အစားရဘူးလို့ပြောတာမဟုတ်ပါဘူးထောင်ပိုင်းကကျွန်တော်တို့အပေါ်မှာဆက်ဆံတာကျွန်တော်တို့ကိုကျွဲတွေနွားတွေကျုံတွေလိုဆက်ဆံတဲ့အတွက်ကျွန်တော်မကျင်တတ်လို့တင်ပြတာပါအခြားအချင်းသားတွေလည်းမကျင်တတ်ကြပါဘူးညှို့မှုကိုတင်ပြဖို့ညှို့မှုပြန်သွားရင်ထောင်ပိုင်းကတနည်းနည်းနဲ့ဒုက္ခပေးမှာဆိုလို့မပြောကြတာပါဘယ်သူမှမကျင်တတ်ကြပါဘူးကြောက်လို့မပြောရဲကြတာပါကျွန်တော်ကတော့မခံကျင်လို့တိုင်တာပါကျွန်တော်ကိုလည်းသူတို့နှီးမျိုးမျိုးနဲ့ဒုက္ခပေးမှာပါဒါကြောင့်ကျွန်တော်ကိုထောင်ပြောင်းထည့်ပေးဖို့လည်းတင်ပြလိုက်တဲ့အခါညမူးကမင်းဘာတင်ပြเสียရှိသေးလဲလို့ထပ်မံမေးပါတယ်။ညမူးနဲ့နှစ်ယောက်တည်းတီးခြားတွေ့ကြပါတယ်။တင်ပြခွင့်ပြုပါလို့တောင်းဆိုလိုက်တော့ညမူးကခဏနေရင်ခေါ်ခိုင်းလိုက်မယ်လို့ပြောပြပြီးပြန်ထွက်သွားပါတယ်။မင်္ဂလာပါလို့အခန်းသားတွေနှုတ်ဆက်လိုက်ကြပါတယ်။ကျွန်တော်ညမူးကိုဒေါသတန်နဲ့တင်ပြနေချိန်မှာထောင်ပိုင်နဲ့ထောင်မှုတို့နှစ်ယောက်ရဲ့မျက်နှာဟာမဲပြီးတေးသေးလေးတွေဖြစ်သွားလို့ကျွန်တော်မျက်စိကျွန်တော်စိတ်ထဲမြင်မိတာထင်မှန်မိပါတယ်။ကျွန်တော်အခန်းတို့ကြီးလုံနေတဲ့အချိန်မှာရောအခန်းသားဖြစ်နေတဲ့အချိန်မှာရောကျွန်တော်ကိုဆက်ဆံခဲ့တဲ့သူတွေအကုန်လုံးဘယ်သူမှအနာကိုမလာကြပါဘူး။ရှောင်းဖဲရှောင်းဖဲလုံနေကြပါတယ်။ကျွန်တော်နေရာကအခန်း9ဆိုတော့ကျွန်တော်တို့ရဲ့အခန်းဘေးဘယ်ညာမှာအခန်း10ခန်းနဲ့အခန်း10နှစ်ခန်းရှိတဲ့အတွက်ကျွန်တော်တင်ပြတာတွေအားလုံးဘေးနှစ်ဖက်အခန်းမှာရှိတဲ့သူတွေအကုန်လုံးကြားကြပါတယ်။တေသားဘာယာရန်တွေအကုန်မြင်နေရတဲ့ကြားနေရမှာဆိုတော့သိကြပါတယ်။လူပေါင်း250လောက်တက်တည်ယူလိုက်ပါတယ်။နောက်တစ်ချိန်ထောင်ပိုင်းကျွန်တော်ကိုဘလို့အကြောင်းကြောင်းကြောင်းပဲပြဿနာရှာသည်ဖြစ်စေတခုခုလုံသည်ဖြစ်စေဒီလိုပြောလို့ဒီလိုလုပ်တယ်ဆိုတာအခြားသူတွေသိအောင်ကျွန်တော်အော်တိုင်အော်ပြောလိုက်တာပါထောင်ထဲမှာထောင်မှုထောင်ပိုင်ကိုကျွန်တော်တို့အကျဉ်းသားတွေဘလို့လူမျိုးတွေဆိုတာသူတို့မကောင်းကြောင်းဘယ်တော့မှမပြောရဲတဲ့သူမျိုးတွေကများလာပါတယ်ဒါကြောင့်လည်းနှစ်ပေါင်းများစွာသူတို့လူဘွားဝပြီးပတ်စံတွေယူကျွန်တော်တို့ရဲ့ရိတ်ခါတွေကိုဖျက်ဆီးကျွန်တော်တို့ကိုရှိုက်လုံနေကြတာပါသူတို့မှားနေတာတွေကိုမတိုင်ရဲမပြောရဲဒါကြောင့်တဆိုးရှည်နေကြတာပါညုံမှုကျွန်တော်တို့အခန်းကထွက်သွားပြီးတနာရီခန့်အကြာမှာကျွန်တော်ကိုလာရောက်ခေါ်ဆောင်သွားပါတယ်။မြင်းကြံထောင်ဘူဒကဝါကိုဝင်ပြီးဘေဘက်ကအခန်းတစ်ခန်းထဲကိုဝင်သွားတဲ့အချိန်မှာညုံမုန်းနဲ့သူ့ PA နှစ်ယောက်တည်းထိုင်နေကြပါတယ်။ညုံမုန်းကမင်းဘာပြောချင်လို့လဲလို့မေးပါတယ်။ကျွန်တော်ကညုံမုန်းကိုစာပေးလို့ရပါသလားလို့မေးလိုက်ပါတယ်။ရပါတယ်လို့ညုံမုန်းကပြန်ပြောတော့ကျွန်တော်ရှေ့ကိုတိုးသွားပြီးအင်ကြီးထဲမှာစာနှစ်ဆောင်ကိုထုတ်ကညုံမုန်းကိုပေးလိုက်ပါတယ်။ညုံမုန်းကခဏဖက်ပြီးသူ့ဘက်ကိုတင်းထားဆိုပြီးကျွန်တော်ရှေ့မှာတင်ပေးလိုက်ပါတယ်။စာထဲမှာကျွန်တော်ရေးထားတာကတော့ထောင်ပိုင်ဦးတင်မောင်ထုံးကိုငွေပေးပြီးထောင်ထဲမှာနှက်နေကြတဲ့သူတွေစီးရင်ပါအေဘိုးစာရွက်နဲ့နှစ်ရွက်အပြည့်ပါထောင်ဝင်နံပါတ်နာမည်အဖနာမည်ပုံမှကြားနှစ်နေတဲ့အဆောင်အခန်းလက်ရှိတောင်းပေးထားတဲ့လုပ်ငန်းငွေအမောင့်စတာတွေကိုတိတိကျကျတိုင်လိုက်တာပါဒါပေမဲ့ညမှုကမင်းဘာဖြစ်ချင်တယ်လဲလို့မေးတော့ကျွန်တော်စဉ်းစားရပါပြီဘလို့သဘောနဲ့မေးတာလဲအရေးကြီးပေးပါလို့ဆိုရင်ရောဖြစ်နိုင်ပါမလားကျွန်တော်ကဒီအချိန်မှာထောင်နေတာ16နှစ်ခန့်ရှိနေပြီမဲ့နိုင်ငံတော်ကနှစ်ကြိမ်ခန်းစားခွင့်ရထားပြီးထောင်ကြတာက58နှစ်ဆိုတော့ကျွန်တော်ရဲ့အနာဂတ်အတွက်ရှေ့နောက်ချိန်ပြီးနောင်ကိုဒီလိုကိစ္စတွေမဖြစ်အောင်ထိန်းပေးပါကျွန်တော်ကိုလည်းထောင်ပြောင်းပေးပါဒီလိုဆက်နေရင်ကျွန်တော်ကိုတနည်းနည်းနဲ့ဒုက္ခပေးပါလိမ့်မယ်လို့ပြောတော့ညမှုကမင်းထောင်မပြောင်းနဲ့မင်းကိုဘယ်သူမှဒုက္ခမပေးစေရဘူးငါလည်း3လတစ်ကြိမ်4လတစ်ကြိမ်လာနေမှာပဲလို့ပြောတော့ဒါဆိုရင်ကျွန်တော်ကိုအစဉ်ပြေအောင်ညမှုကြည့်လို့ပေးပါလို့ပြောပြီးပြန်လာခဲ့ပါတယ်ညမှုမိကဦးတန်းငွေပါ14ရက်8လပိုင်း2012ရဲ့နေ့မှာတိုင်လိုက်တာပါညုံမှုကိုကျွန်တော်တိုင်တလောက်မပြည့်စုံပြီမဲ့ကျွန်တော်စီမှာထောင်ပိုင်ဦးတင်မောင်ထွန်းလက်စားထားတဲ့သူတွေအမည်စည်းရင်းနေနေတော့ရှိပါတယ်ညုံမှုလာတဲ့နေ့ကကျွန်တော်လိုပဲတီးခြားညုံမှုနဲ့တွေ့ဆုံခွင့်တောင်းတဲ့သူအိတ်ဆောင်တစ်နှစ်ပေါင်းလိုက်ရင်၄-၅ဦးလောက်တော့ရှိမယ်ထင်ပါတယ်ကျိုးလွတ်အဖွဲ့တွေတဲကပါသူတို့ကတော့ကိုကြီးကိုရာအခက်အခဲတွေတင်ပြကြတာပါမိမိတို့နေထိုင်တဲ့မြို့ရွာနဲ့နေတဲ့အကျဉ်းောင်းတွေကိုပြောင်းရွှေ့ပေးဖို့တင်ပြကြတာပါထောင်ထဲမှာအကြီးဆုံးဆိုသူနဲ့ရိတ်ခါနဲ့ဖို့ကိုတွဲကင်နေတဲ့သူနှစ်ယောက်ကိုမျက်နှာချင်းဆိုင်တိုင်လိုက်တဲ့အတွက်ရပိုင်းတွင်အကောင်အဆိုးတစ်ခုခုဖြစ်လာမှာကျွန်တော်ကြိုတင်သိနေတဲ့အတွက်ကျွန်တော်အချင်းတွေကိုစောင့်ကြည့်နေပါတယ်ဒီလိုကျွန်တော်ထောင်ပိုင်နဲ့ထိတ်တိုက်တွေ့နေတဲ့အချိန်မှာကျွန်တော်ကိုအခြားအကျဉ်းသား၃ဦးသာစကားပြောပါတယ်ဘကူကတီဟာထွန်းမိထီလာကတိန်ထွန်းတောင်တွင်းကြီးကဇော်ဇော်အောင်ဆိုတဲ့သူတွေပဲဖြစ်ကြပါတယ်ကျွန်တော်တို့အတွေ့အကြုံရဖြစ်လာနိုင်တဲ့အကောင်အဆိုးကိုသူတို့ကိုရှင်းပြခဲ့ပါတယ်အခုညှို့မှုကိုတိုင်လိုက်တဲ့အတွက်၃ရက်အတွင်းမှာကျွန်တော်ကိုတနည်းနည်းနဲ့ထောင်ပိုင်ကဒုက္ခပေးခြင်းပေးလိမ့်မယ်။ဒါမှမဟုတ်ရင်ထောင်ပိုင်ကတနည်းအရာမှာယာရုပေးလိမ့်မယ်။မင်းတို့စောင့်ကြည့်တကယ်လို့များကျွန်တော်ကိုအန်ဒီရဲ့ပေးလာခဲ့ရင်အထက်လူကြီးတွေကိုဖြစ်စေတက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေကိုဖြစ်စေတနည်းနည်းနဲ့ရအောင်အကြောင်းကြားပေးဖို့ပြောထားရပါတယ်။ဒီလိုနဲ့ပဲတရက်၂ရက်၃ရက်ဘာမှထူးခြားမှုရှိမလာပါဘူး။2012ခုနှစ်8လပိုင်း18ရက်နေ့၄ရက်မြောက်တဲ့နေ့မှာထောင်ပိုင်လေးခေါ်ခိုင်းလိုက်တယ်လို့ဆိုပြီးအလုံယုံကစီကံထိန်တယောက်ကလာခေါ်လို့ကျွန်တော်ပုံစံအပြာဝစ်ပြီးလိုက်သွားပါတယ်။အလုံယုံယုံကနေရောက်တော့ထောင်ပိုင်လေးကအလုံယုံမှာရှိတဲ့ဘုတ်ကင်တွေအကုန်လုံးကိုခေါ်ပြီးတန်းစီခိုင်းလိုက်ပါတယ်။မြတ်တောင်တူဘုတ်ကင်၊ဆီလစ်ဘတ်ဘုတ်ကင်၊
အောက်ရိုက်ပုတ်ကင်လက်သမားပုတ်ကင်တောင်ရံပုတ်ကင်စားတဲ့သူတွေကိုထောင်ပိုင်းလေးကမင်းတို့ရဲ့အထက်မှာသူကပုတ်ကင်ချုပ်ပဲမင်းတို့ပုတ်ကင်တွေဘာကိစ္စပဲရှိရှိသူနဲ့တိုင်မြင်ပြီးလှုပ်ပါဆိုတဲ့စကားကိုပြောရင်ကျွန်တော်ဘာမှမသိလိုက်ရပဲအလုံးယုံပုတ်ကင်ချုပ်ဆိုပြီးခန့်လိုက်ပါတယ်ထောင်ပိုင်းလေးကပုတ်ကင်တွေကိုပြန်ခန့်လိုက်ပြီးကျွန်တော်ကိုအခုလိုပြောပါတယ်ထောင်ပိုင်းကမ
sabo kualu biaya mah, cenaga bahang cuci di mah masabu, kusi kukanen ni melu, sekhane pihon biola mi bare, cenaga sih mah, cenaga bahama matanya mah turu thaji nenya matara gu macin nabi mah, agu cecen jinsan lai mah ten dobu lu tuh mi daga dawai, naru kuga, di lo yoma khanaro ni lai ume, dama turu tuhmi di tiya melu sobi somche che chalai bare, alam yang ane cenaga sanggu pihon yaute cengah sabi, akane matai ni di pisi. Abi mah lanshau utah di pihsi, cina gu, pionja, nausaja, kopi taja, segala ini labi olai jana luri menewau. Cina thamai gu taikai cinga sabi pionja mimiu ne turu kekhan dijara. Aku thamai gu tu gu taine tu gu jaru pelai dagu, an obi wanda ayah khaja leswe nausajara. Shedoro jara ti bawe. Turu tinaga cina dauci jengka khanya bi, kangkang yai khanya melu tinha jara. Ladoi mah yai mah khanya lebi, jaru pelai dagu, turu an on dijara ba. Thamai ni biar orang ini nari ka salu alu yang mah bukan jauh surai jarune, ho yang dia yang lain, alu yang ye adun ye rigo nari ka sengan li labi, jenar dia orang dati nai me sahaja ruli ini, pada ini sahu adun mai mal layi ru sajang li ini, jenar mata thagira, aku cima kong kong tung ini babi, alu yang ne mah siye bodi ka mietang dua bau suyin, luin ya perhmar orang dia jodoh si bi, nampai dia ngaji ne ya kan tigo luin ya dua bi, lukai naku mian kudu tisi ke yadlo. Seli matau ya sura thawne ma, tenai gu seli po, seruma sengah po di tuan bi, seli dah dah sibak kaina, seli dah sibu ye nami ri, tebu biru kana bane, kamyu sa sare tuan ye ru adi ja kurang be, min tuan tiga ya bare, kongre oglong ansoin le, thawdo wingui mahu be, thawmaye dewi do juicy buah sura gu tiga ya le tuan, ceno alloyo ma, tela sengah ye kan tua ya logai ni ke ya da, aju meyuke bawu, naku gereka anawan gu macin nalu. Tak lain dah, di luar itu mah bukan jauh lupa mahuk dulu, turunnya pambi siwa siapa le mahuk bahu. Yang mesti sesi cuci naik jadi mah, dua jadi, yang jadi layak cuci sesi biamare. Di luar itu thamai ngah, abah abah ne, tebare bahin, dua jadi yang jadi ko senlim piobian ni biamare. Turu jangku di luar jenaruk cendari garo, cajen ni biamare. Luji di melayan bahama mpio bahama masih di me, yang jamu melu de duga, atel luji di lama siwa silo, nampiu ni dago, yang dua itu mah thamai dance dai. Pada umma tu ko abah lu korang macai hulu suvare. Tuh tu mah abah sura apilu korang cibi. Tuh mah adi cengah temibu niyausi edwa. Pada umma abah lu makokai mabu. Thamai jilu be kobalu amye piovare. Tuh ko abah lu korang macai de thamai ngah. Tuh ne atatay mukware nyomu nyonjodu kulo abah abane. Asam abya khoni ragu nane sese cani yaware. Nerau sana kone kula wanti yani mati ragu siaro asimya. Mianja thamai ko wenya ulurana piulu tiya hoya mapi de edwa. Jenaruh terhalau masih di agenda alau, mohon jangan sabi kau kanui makunai ini. Tangpongzai apa, hujung ni wilo, atin pinsin thaya bare. Mana sih naik jojolau ma, terkajin, terkari pun baby. Aisyah bawa ma alu lau ni de alu sih amyuda amyuda mimya. Hiuran eh jojo eh ajita Aisyah api kopi mau, heh, acoh lau lepat tu tuarai si, tuarai dan sabiajan, acoh, danji lengzi, syasamya, terjalan domya. Tapi adi sahdi biasi memiusung tungsi cokan itu, mana sahaja dah dapat utuji tiaw terusi, yang ini dah cecok tiaw terungsi, pada cangkang nak terungi. Ajenah alam abian, wena ya si miawa macam, itu gumusu alam gu tiaw terung luaran tuaja bare. Jenole, lepaga atuh gu swabi, lepaga dhamau atuh gu kainlu, thamu ga temat hari kahne ma dhamau tuaja usatau nige bare. Jenole dhamau sani biasi ma bahu mui thari amiusumi terong miawa gu tuia bi. Tiroga, cenderu cendari ne lalian sekarang pioni ragu mendu ya bime. Cenderu sih tema alusi mendadu utaiwanga. Turu itu ne miao pulu lalian sekarang pioni ralu temi bare. Cenderu tempa usabi jenama. Tetapi tiroga cenderu terendau di bare. Tiro di itu ne pada bi meni jare. Kena bahama mpiu pula semua. Terendau di bare surat tiya bi. Cenderu mesti sih ma tu ni terendau tiya usi tua bi. Kena di itu jang ti jenye. Pedu goma mmeni. Cenderu agung pio pian hai ne. Cenderu ne sekarang pio lain. Kena ti jenah agung long tiya me. Terinau gua cina gua pio lagi, tu nene sekarang pio ni deh. Terinau mui ni deh tu gua, cina gua main dua orang, gua pio lagi, sobi. Asal orang bayaran nama Thailand bare.
ထရင်နောက်ကသူမင်းနေတဲ့သူကိုကျွန်တော်ကမောင်းထုတ်လိုက်ပြီးအတင်းဝင်ထိုင်လိုက်တော့တမျိုးထင်သွားပြီးကျွန်တော်ကိုခင်ဗျားကတန်းစီလာလို့မေးပါတယ်ကျွန်တော်ကတန်းစီမဟုတ်ဘူးတီထောင်မှာအာနာပိုင်တွေနဲ့အစင်မပြေဆုံးသူပဲသူတို့အကြောင်းခင်ဗျားဘာသိချင်တယ်လဲဆိုတော့မှသူကမြင်းကြံထောင်မှာလက်ပေးလက်ယူမှုရှိမရှိမေးမြန်းပါတယ်ကျွန်တော်ကလည်းပြောချင်နေတာကြာပြီဖြစ်တဲ့အတွက်ကျွန်တော်တီထားသမျှထောင်
ခံအတန်းသွင်းစကားပြောတာတွေကိုသူကဘယ်လိုတောင်းဝန်ယူမလဲဆိုတော့ကျွန်တော်ကထောင်နံပါတ်နာမည်အဖအနာမည်ပုံမှန်ကြားနှင့်စတာတွေကိုပြောပြီးကျွန်တော်ပြောတာအကုန်လုံးကျွန်တော်တောင်းဝန်ယူတဲ့အကြောင်းအတန်းသွင်းပြောကြားလိုက်ပါတယ်ကျွန်တော်နဲ့သတင်းတော့စကားပြောအတန်းသွင်းနေတာကိုကျွန်တော်တို့အဆောင်ကိုင်းထောင်မှုမောင်လက်ကမလန်းမကားမှရက်ကြည့်နေပါတယ်ခမရနာမည်ဘယ်သူလဲလို့သတင်းတော့ကိုကျွန်တော်ကမေးကြည့်လိုက်ပါတယ်သတင်းတော့ကကျွန်တော်နာမည်ဝင်းဦးပါအေအာရီသတင်းချာနယ်ကပါလို့ပြောပါတယ်သူ့ဖုန်းနံပါတ်ပေးထားခဲ့ပြီးနောက်တစ်ချိန်တွင်ကိစ္စရှိလာခဲ့လျင်သူ့ကိုဆက်သွယ်နိုင်ပါတယ်လို့ပြောပြီးနှုတ်ဆက်လိုက်ကြပါတော့တယ်ကျွန်တော်သတင်းတော့နဲ့စကားပြောနေတဲ့အတွက်အခြားဘယ်သတင်းဌာနတွေပါလဲမသိပေမဲ့ရုပ်ရှင်မင်းသမီးစိုးမိုးကြီးတယောက်ခရမ်းရောင်ဝက်ဆက်နဲ့တွာလာနေတာကိုတော့တွေ့လိုက်ပါတယ်ရုပ်ရှင်မင်းသားနေအောင်လဲပါတယ်လို့ပြောပေမဲ့ကျွန်တော်မတွေ့လိုက်ရပါဘူးကျွန်တော်တို့စကားပြောပြီးချိန်မှာပဲအဆောင်ကတရားနာမဲ့ဒူရီဗုဒ္ဓဘာသာဝင်တွေအားလုံးကိုအလုံယုံကိုတွားဖို့ပြောတဲ့အတွက်ဆရာတော်ကိုဖူးမြော်ခြင်းလို့အလုံယုံကိုတွားရောက်ခဲ့ပါတယ်အားရတဲ့ဘက်လောက်တနေကုန်ပြင်မမှန်းအစာအဆုံးလောက်ကင်ထားတဲ့ကျွန်တော်အလုံယုံရောက်နေတော့ဆရာတော်ကိုအနိကပ်ပူချင်ပြီမဖူးရပါဘူးအရာရှိဝန်ထမ်းတွေနှမ်းဖြိုးပြီးဟိုမထိုင်ဒီမထိုင်လုံနေတဲ့အတွက်တရားဟောတဲ့အခန်းရဲ့အလယ်နားလောက်မှာပဲနေရာရပါတယ်ညွန့်ညုတ်ကြီးမလာပါဘူးဒူးကျုပ်ပဲလာပါတယ်ကျွန်တော်ဆရာတော်ကြီးဟောတဲ့တရားကိုတိတိကျကျပြန်လဲမမှတ်မိပေမဲ့မကောင်းတာလုပ်ထားတဲ့သူမှန်သမျှအဲ့ဒီမကောင်းမှုတံကိုပြန်လဲခံစားရမှာဖြစ်တယ်လို့ဟောကြားတာကိုတော့မှတ်မိပါတယ်ဒီဗီဒီယိုမှာကဘာကြက်ချီနီဥက္ကဋ္ဌနဲ့မြန်မာနိုင်ငံအစိုးရတာဝန်ရှိသူတွေတွေ့ဆုံပြီးမကြခင် ICRC အဖွဲ့တွေမြန်မာနိုင်ငံအနှံ့မှာရှိတဲ့အကျဉ်းထောင်တွေကိုဝင်ရောက်လာမယ်လို့သတင်းကြီးရတဲ့အတွက်ကျွန်တော်ကထောင်အောင်ပိုင်းတွေကိုထတ်တိုင်မယ်လို့ဆုံးဖြတ်ပြီးသူတို့ရဲ့ဟာကွက်တွေကိုမှတ်သားထားလိုက်ပါတယ်သူတို့ကိုတိုင်လို့နေရာပေးပြီးအကြွေသီးစားခိုင်းထားတာကိုမစားပဲဒုတိယအကြိမ်သတင်းတော့ကိုတိုင်တဲ့အတွက်သူတို့ကလည်းမကျဉ်းနှံ့ဘူးလို့ထင်ပါတယ်ကျွန်တော်ညှို့မှုကိုအချက်အလက်အပြည့်စုံနဲ့တိုင်တာတော့ဘာမှအရေးယူဆောင်ရွက်မှုမရှိတဲ့အတွက်ဒီတခါ ICRC လာရင်ညှို့မှုကိုပါတိုင်မယ်ဆိုပြီးသတင်းတွေစုဆောင်းနေပါတယ်။အကျဉ်းထောင်တွေမှာ one show one guide ယောဂများမှာဖြစ်ပွားစီရန်ထောင်ဝင်သားလာတွေ့သူများမှာဝတ်သားကျော်ဝတ်သားဟင်းများပါလာခဲ့ရင်ဝန်ထမ်းမှလုံးဝအသွင်မခံပါ။သို့တော့မြင်းကြံထောင်မှာမြည်သည့်အဆင့်ယာတုရှိသည်ဖြစ်စေမိမိတို့အိမ်မှာမွေးထားသောဝတ်များကိုတက်၍၎င်းသို့မဟုတ်ဝတ်နာများကို၎င်းသို့မဟုတ်တည်သွားသည့်ယောဂတဲ့ဝတ်တည်များကို၎င်းအကျဉ်းထောင်အတွင်းသို့တွင်ပြီးမိဘကြီးတွင်ဖြတ်၍ပုံစံမျိုးစုံဖြင့်ရောင်းပါတယ်တပိတ်တာလျင်ပုံမှန်ဈေး 6,000 နှုန်းဖြင့်ငွေလက်ငင်းဖြင့်၎င်းအိမ်လာပေးခြင်းဖြင့်၎င်းတက်ဆိုင်ရာအငွေရှိလျင်ထုံငွေဖြင့်၎င်းဝယ်ယူ၍ရပါれဝတ်သားမစားရအမိန့်ထုတ်ထားတော့လဲငွေရှိသောတရုတ်များမှဝတ်သား3ပိတ်တာ5ပိတ်တာဝယ်ယူ၍အမြောင်းလိုက်လီကာဘာယာရန်တွင်ချိတ်ဆွဲအချောက်လန်းထားသည်ကိုထောင်ဝင်သားမလာနိုင်သောအခြားအကျဉ်းသားများမှငေးကြည့်နေသည်ကိုစိတ်မကောင်းစွာမြင်တွေ့ခဲ့ရဘူးပါれကျွန်တော်ညှို့မှုကိုပုံစံအသားတုံးစကိတ်မပြည့်တဲ့အကြောင်းကလာဘဲဟင်းမှစီမပါသလိုအသီးရွက်တဲ့ဟင်းတွေလည်းစီလုံးဝမထည့်တဲ့အကြောင်းစားတဲ့အကြောင်းတွေကိုတိုင်လိုက်တဲ့အတွက်ရိတ်ခါကင်နေတဲ့ထောင်မှုအေးထွန်းကလုံးဝမကျဉ်းတဲ့အကြောင်းအတန်ထွက်လာပါတယ်။ကျွန်တော်ညှို့မှုကိုတိုင်ပြီး9ရက်မြောက်နေ့19ရက်8လပိုင်း2012ရက်နေ့မှာအမှတ်3အိတ်ဆောင်အောက်ထပ်အပြင်ဘုတ်အခန်းမှာရိတ်ခါကင်တဲ့ထောင်မှုအေးထွန်းကထောင်မှုကျော်လင်းထောင်ကြာယုံထောင်မှုစေသားကြီးခစိုးသိန်းရှင်လူဘက်ဘုတ်ကင်အပြင်ဘုတ်အခန်းလူကြီးတိန်ထွန်းမင်းကြီးရေဆက်မောင်းသူစားသည့်သူ3ဦးရှိတွင်ငါးစီးဝါးကိုဖျက်လျင်ဓာတ်နဲ့ထိုးမိထောင်ထဲမှာထောင်မှုတယောက်လူတက်မှုဖြစ်လေထောင်ငါးနှစ်ထပ်ပိုမကြားဟုပြောကြောင်းတိန်ထုံးမှပြန်လဲပြောပြသည်ကိုနေဆွဲနှင့်နေရာများမှတ်သားထားခဲ့သဖြင့်ယခုကဲ့သို့ပြန်လဲရေးသားနိုင်ခြင်းဖြစ်ပါတယ်2013ခုနှစ်နှစ်လပိုင်း3ရက်နေ့နေ့လယ်2နာရီကျော်မှာရဲဘက်စင်းမှာနာမည်မပါတဲ့သူတွေကိုလိုက်လံခေါ်ယူနေပါတယ်ကျွန်တော်နာမည်ပါတဲ့အတွက်ကျွန်တော်လည်းပုံစံပြဝစ်ပြီးသွားရောက်စုံစမ်းကြည့်လိုက်တဲ့အခါလူဝင်အား20ကျော်လောက်သာရှိပြီးနောင်ချိုကော်ဖီစိုက်ပျိုးရေးစခန်းကိုပို့မယ်ဆိုတာပါသိရပါတယ်အဲ့ဆောင်ထဲမှာလူစုပြီးအမှတ်1နှစ်နှစ်ဆောင်ပေါင်းလို့ထောင်ကြုံရှိရာအိတ်ဆောင်တုံးကိုမင်းကြီးကနေဖြတ်သွားရပါတယ်အိတ်ဆောင်တုံးရောက်တော့ကျွန်တော်တို့ကိုထိုင်ခိုင်းပြီးဘဲထောင်မှုဘဲဝင်တန်းကိုမှမတွေ့ရပါဘူးဘယ်သူမှလည်းရန်နဲ့တိုက်ဆိုင်စစ်ဆေးနေတာမရှိသလိုဆီယဝန်ကလည်းစေးစစ်တာလည်းမရှိပါဘူးနှစ်နာရီလောက်ကြာတော့ထောင်ဝင်တစ်ဘက်တစ်ချက်အောင်စုံညွန့်ကထောင်ကြုံကန်းလှုပ်ထားတဲ့ထေရန်သားကနေတစ်ချက်လှမ်းကြည့်ပြီးပြန်ဝင်သွားတာကိုသာတွေ့လိုက်ပြီးကျွန်တော်တို့ကိုပြန်လို့ရပြီလို့ပြောလို့ပြန်လာခဲ့ပါတယ်ထောင်ဝင်ကစီယုံဆွဲဆောင်လို့မရတဲ့အတွက်ရဲဘက်ထဲတော့မယ်ဆိုတာကျွန်တော်ခံမှန်းလို့ရနေပါပြီကျွန်တော်1058နှစ်ကြာပြီမဲ့နိုင်ငံတော်လူငင်းချမ်းသာလာတာနှစ်ကြိမ်ရထားတဲ့အတွက်
ရှင်းပဲထွက်လို့ရနေပါပြီဒါပေမဲ့မြင်းကြံထောင်မှာရှင်းပဲထည့်လို့ရတဲ့အတွက်သူတို့အများကြီးရှိတဲ့အထက်ကနေကြီးတမချွန်တော်ကိုရွှေပြီးဘာကြောင့်ထည့်တယ်လဲဆိုတာမြင်းကြံထောင်တစ်ထောင်လုံးကအကျဉ်းသားတွေကသိကြပါတယ်ထောင်ပိုင်းအတွက်အနောက်ရှေ့ဖြစ်တဲ့အတွက်ကျွန်တော်ကိုဂွင်ထဲကနေရှင်းလိုက်တယ်ဆိုတာသိပေမဲ့ကိုကမဟုတ်တာလို့ထောင်ချလာတာမှန်ပေမဲ့ထောင်ပိုင်းဆိုတဲ့ပညာတတ်အရာရ
dulu, mahota mahana rigo lobi, siwa pini dia tu ye, lochinya lochkan dia dua, jono kan pini bare, mahota lodo tu cincin, jono gal line semisi dia dua, ngezenga pinya meting gemi dia gu naunda yami bare, nerang setong gune nalaai, liya ni jani tounai jojo lama, manika jeba siin korhare turu, kubi si kuyubi, asang bawa mah lusu melu allu, ayalannya sahwa digu teyubi. Aisang apa wagu tua yau lusu lo, lusu misura aisang tunggu tua ya barai. Aisang tunggu jauh dana, tau cijin ni yau terus di, akak kaya bi. Aisang tunggu apolah matanya dah aisal lo. Nampi ni nena nganai matan pun lusu bi, takarai atau duit telu, outah matan biang siya barai. Lusu sibi buwa gu tua ya bi amarai. Nenya tham buwa manai wakan thaya bi, buu duit tu wen yau thaya bi amarai. Aisy ma rane lusu kah tak tay sibi. Bubi baga kardi bodu tercaya barai. Nenjang thang bua apin baga kabo gu takai nih. Nausau nih nih. Josu pun pau nih deh nenjang thang gu seitega nih nausel lay barai. Kartu labi semine sengam nih kah caraing. Cenaru nenjang pula gu jauh abi. Kabo gani aku senlu tansi thai nih cai. Nenjang muka thang cai nih tu mungjiye mida juga layau tu senlu. Sadau siari payi ngujaya barai. Kena jaro cerhabo tercaya barai. Mana sih nai kue sih nai lau gani cerhatu lara. Jadi itu naik jual orang mandiri buat aku jauh barai. Cerah boga semua, cenderung mienjian tapi orang ni mahu ber, yang orang tengah ye berdua buat tu ya barai. Nampak orang tua ni yang orang tua buat amat tansi thani dia cai, orang cuci panar eh jaga pawa piani barai. Kena cara kaya orang bi kapa gua telu mandiri tangji gua turia cai pian le jauh si barai. Mandiri tamu bawa kaya tharong, cenderung esinga jinni ke buat wenan nang ugu le, nausel lay barai. Nangga, nang kau ne kau ne mata orang di tangga ni mandiri tangga piang suil lado. Kena jaro, buaya itu wenyau lalu, tansi lusi kau rana tu lalu piang pibi. Cenaru ko pulai deh minyak thangga, terjadi la, mama mido babu, memi ang susu kau le piang dua bare. Buaya kau itu bi minyak mat tansi lusi, cenaru palare ayah le dua atau dua syafui lalu ni bare. Nampun thangmuji joshen wen susu kau, cenaru thang piang apai deh ko home dimi meyen, mana apai deh ma? Awas sura tu pada lalu mi bare. Cenaru minyak thang piang cendana nasere ma, tiap kau thapi mi bare. Awas sura cina bawa belu piu bare. Thamuji caw senwenga main di thama nega melalu mui bare. Awas sura duga bama piang pira matu ya bawa. Shafui lo belu cina lo apoi duga. Madang esangku wenyau tua bu thamuji ka piu lo. Cina lo gu mainji sikan tenuga kayu bi. Madang esang outa akan cawte gu laylam busang pui bare. Eri cima madang esang sura acau sang pini bi. Ajenda siang oga mamaohan sura cina ne jeni le duga. Cenaru ni dek kan caw luji garo caw kan sura tu pibi cenaru mana itu mah dolly jenny tu pibi barai cenaru yau bi dana caw cara cima mana itu si yangga segu cenaru ga cenaru ne thang piang pa sebe lara turu awal sura tu layau kosong tua barai si yang tau gan awal ga cenaru dilu piu tua barai cenaru minjam pula ga ni jatuh si lara cenaru gu longjong ini tawen yutare minjam ne tua ga sebe nani ga cenaru gu kangkang momo ecc ni jawa akak ke si le piu ba. Kunyit ni nak aku kunyit bawa, ini aku pungsa cina soin le, pungyu thaja bawa, sobi pungna lom pilai dia cima, tapi udah tu leka ini aku pungsa jawa le. Jenala ini hebat tu labi sura caw, sianganga amiru nyamali tu aku atipi caw jadilu, awak le manali masih le tu ma pungsa caw jawa le. Minta thama thama aku langwen bida awak, hebat aku aden thama lu thanga tepi lai jawa. Awak inga thama aku ngui bibi minta thama. Bahalum amalu ya orang sih sen lakukan pita ragu cenol le tiha barai. Aku sebelai mesura ga tu trap jibu ba. Ragu tiha manali ga tu maga manali thama cuting we baby. Tu mau ye sebelai lumi ya orang sih sen tapi tu ko cama i cang biaga thake me sura cangu. Oh oh ka lain orang kanga tu ko ram piu biaga tua barai. Oh aku esma panai ini cah yoga ne thake barai. Manali thama thang cayaun kainne thamuji caw sen wenga sih sen sanyalu kuine ga ne cama i cang biaga sejak sebelai dia tua. Wui benar tu ijar esu lah ramadhi bawa. Kangkang ijar lu live lu pira tija bawa. Ayah ni lawan ni thang setahun ni ya ni tuin. Minyak hama jebe yang ni se manli thang tuin. Kena wui nasi thang wui mac.
Magana, Nienzang, Sene, Mienzang. Don't you know Yanga, Concho, Gaji? Leon can call, oh, oh, a pa, Utoni, Boma, Muyi Mu, Lena Mu. A chopa mu, Michu Mupin, Session Ni Jardu. Manly Tony Bana in Jay Yoga, a Jom Yaga, Jani Gavare. Leon can go the Manly Toma, Tongue Mra. Madala, Nienzang, Sene, Mienzang, Don't ya did, Li Don't ya shit, Mienzang, Gaji. When I own. Apa, Ubachu, Boma, Don Kongu, Bidan, Tenni Jadu, Manali Dine, Singai Mune, Palambu, Juama, Tong Jadu, Asatu, Mijan Tong Jebus, Kandedu, Pyongte, Bilai Bari. To renounce to the Nancho Saibu Yebuska, Hokusaka, Janorune, Adudu, Dakane, Nitavi, Luya see the Pin, Janoru, Shimavin, Lumyau, Tuabadi. Janoriga Yijinagang, we pay in Tilu Hari, Losalu, Yari, the Surago, Amya, Bidu, Riti, Jinawa. Naya Nalawai, Nathansa Tongoni, Nian Yanima, Manly Tong Yau being Ayat, Chowya, Koniat, Tonya, Abi, Shian in another Tona, Imaginoru, Nianjan Jeba, Yang Ujeba, Manly Jeba, Dri Alo, Azan, Dringa, Goyaku, Lake, Go Toku, Suelo, Manly Tong, Manji, Gwen, Rima, Tami, Tamino, Dri Suga, Soundinji, Tripian, Nijayavari. Nancho Coffee, Saipuri, Jeba, Sakan Suragale, Namiji, Sakan, repeated. General Jinema Pungi Jawari. Nenalina Iquegama, General Jeba Dri Alo, Nami Sin Kobi. Ayo Dreda Tansiga, Apoilai, Purga Wama Wembi. Tawinga Gari Boku, Tejayawari. General Jeba in Adianga de la Neala Sura, Mamido Babu. Manali Tawani, Manali Buddha Jigu Kane Tajavi, Manali Buddha Yoreka, Kaboga, Saint Lou. Neyaru Katare, Tau Chijine, Ayaline, to a Todrine, Dodogu Toya Laya Kakewari. Shadaro Yamabe, Nia, Saint P. Barore. Momling him away, Shatha Satin Tokarago, Tiavari, Sharaga, Juju, to Zero Suime, Perimo Gari Paytara, Mount Ebi, Migale, Malinadra, a Mount Emave Tayin, Kubuaku, Dwini Yavare. Now Josakan Nami, Gibime, Kibion to Aredra, Ejinlo Musola, Babu, Lupi, Dwi, Genole, Tounder Sachoni, Lila, Shivi, Pidedra, Davy, a Kakam, a Pipu, Lutimi Vare. A Pigale, Majagan, Boromava, Damanalo, Mia Taboma, Nini Yavi, Me Pama, Tujamu Mishido, Mayo Babu. Nila Vansana Iloma, Nancho Munega, Sama say you are pide, Sama say Budama, Jatayabi, General Yavari Gonu Yataboga, Semi Surane, Democracy Kima, Ajingalo, Chini, Masula Babu, Lutentare, General Atuiha, Longwa, Mare Sura, Chachin, Api, Podobare, Dago, Chichin, Api, Neo, Kataru, Toyaraga, Paloma, Asimabi Usuma, Pacoma, Ialego, Tambi, Ledapaga, Ato, Suelo, Manamini, Lanshaw Yare, Chima, General Yome, Hoku, Sakanga, La Juret, Tamu, Wenan, Jeba G, Sure Duriga. Tilo Satin, Joso, no such Javari. Hallo, Manari. You mean shop? Why are you? Hey, me, Ludu Shangriala. Shall you be like one? Shall you be like Tanga? Gone and gone. Tonga gone, shall you be one? Sorry, at time you're a cozine. The choco shiny, Sunyanzo, or Hello, Shin Lalang, Yabi go, Shaudalo, a Pimune, Satin, Jongyawabi. The Hanguya, she say, Lee Kunima, the Jay. The Hanguya go there, Kunima, the Jay. Several trouble we met. Dilu Jansen Chandan and Joso Bomugo, Majonga Madrike Wabu. Diki Jamatamu, Joso Muri, Jonayaro, and Obi Tuzan Nibare. Janodogo Tamu Wena, Sheba Jisu Driga, or He says who Jaina Nid and Yaha, Amyami Dumyazwa, Ong Gi and Yapibi, Luni Giwa de Kuba. Dibon and Pibiago Pompo, Panita, Adiga, Tamu Wena, and Oyadro. Shatam Budanama, Nita Nijara, Dinda Lumuriga, Timmy, Wemugo, Mini Yara, Oma. Pama Kanzamu Mishidago, Senza Lumiana Mabu. Tagalo da Jango Manalu Niamuma da Dilu Apimu, Madia, Muri Muda Pikaye, and Ezon Tabon Yai Biru Yabi in Danabo Din Lima Tijabare. Edilu Niamuma Nidan Jare Dian da Ruye, Joda Muwebio, and mean Jimma Muwesoso, Geno Mingaro, TK di Kama Kushima di Lau Lumasanzoa, Sesu Jaitan Nidago, Dian Chibi Nina Nago, Ajan and Ovare. Turochia Lumi Gwenu Majakanam Nidwin Yaredra. Pama, Matuzan or the Lu Pindi Jarago, now one jama, geno, nale barore. Dikanigo, a salty nas in period, what Jesu amyaji dimarekamia.